မြန်မာတပြည်လုံးမှာ LND ရုပ်ညို့နေတိုင်းမှာအကုန်ကြည့်တယ်ဘာဖြစ်လို့ LND ရုပ်မီးမလောင်တာလဲဒါအောင်မင်းတို့ကအချက်မကြည့်ဟိုဟာမကြည့်ဟိုတက်မတော်ကိုလွှဲချပေါက်ပန်း40ပြီးပါပြူတော်လေးလွှဲချလိုက်တက်မတော်လွှဲချလိုက်တက်ခိုင်လွှဲချလိုက်မင်းတို့ရုပ်တရောမှမီးမလောင်မြန်မာကမုတ်စိတ်တွေအများကြီးပဲဘုံပေါက်တဲ့နေရာတိုင်းမှာကြည့်လိုက်အဲ့ဒါမှမုတ်စိတ်ကင်းစင်တဲ့နေရာပဲဘယ်လိုဘုံပေါက်လဲလမ်းတော်လမ်းလာတော့မှမုတ်စိတ်ရှိရတယ်ဘယ်လိုဘုံပေါက်ရေလမ်းတော်လမ်းလာတော့သူတို့နေတဲ့နေရာတော့လမ်းတော်လမ်းလာရှိတဲ့နေရာတော့ဘယ်လိုမပေါက်ဘူးအဲ့ကိုရီမာတွေကြည့်ရတယ်ဘယ်လိုဖောက်လဲအဲ့တော့ဒါဘယ်သူလောက်တာလဲဆိုတော့လူမပြောနဲ့မင်းခွေးသွားမေးတော့သိတယ်ဒါကိုပပန်း40တွေပြီးတော့တက်မတော်လွှဲချရဲလွှဲချတက်ခိုင်ကိုလွှဲချမင်းတို့တက်ခိုင်တော့ဖောက်မှာတော့မင်းတို့ LND ရုပ်တရုပ်ကတော့ကြမှာမဟုတ်ပြီးဆိုပြီလို့မင်္ဂလာကြောက်မတဲ့ခင်းမှာမင်္ဂလာပေါင်းနဲ့ပြည့်စုံကြပါစေလို့စိတ်ချမ်းသာခြင်းကိုယ်ကျမ်းမာခြင်းနဲ့ကိုယ်စိတ်နှပြကျမ်းမာချမ်းသာကြပါစေလို့ကျွန်တော်အမေရိကန်ရောက်မောင်မိုးဆက်မှာစုံပေါင်းပြည့်လိုက်ပါစေမမီတို့ကနေတဲ့ကြတဲ့မိဘပြည်သူပေါင်းစိတ်ချမ်းသာခြင်းကိုယ်ကျမ်းမာခြင်းနဲ့ပြည့်စုံကြပါသည်ဒီလိုဤဘတ်တော်မွေးတာဘရောမချွေကြပန်းလို့အရှင်သာဝရချွေလန်းချမ်းမြေ့ကြပါသည်မင်္ဂလာဒီတော့မနေ့ကလေးမှာမင်္ဂလာပေါင်းနဲ့ပြည့်စုံကြပါသည်တို့ချစ်တယ်သူချစ်တယ်သူမိုးတယ်သူအားလုံးတော့မရှိတယ်တော့အားလုံးအဒီနေ့မှာနေကြတယ်ဒီကပြည်သူအားလုံးစိတ်ချမ်းသာခြင်းကိုယ်ကျမ်းမာခြင်းနဲ့စိတ်ကြပြကျမ်းမာချမ်းသာကြပါသည်မင်းဆိုဦးမင်္ဂလာပါဗျာခေါင်းသားနေအောင်ခွန်းသားနေအောင်မင်္ဂလာပါဗျာကိုဝေနေစီလေးလည်းမင်္ဂလာပါတော့နေ့မင်္ဂလာပါတိတ်မင်္ဂလာပါအိုက်ခုမင်္ဂလာပါရဲရောင်လည်းမင်္ဂလာပါနော်မင်္ဂလာကြတော့မနေ့ကမှမင်္ဂလာပေါင်းနဲ့ပြည့်စုံကြပါသည်ကိုလေးမင်္ဂလာပါနော်မင်္ဂလာကြတော့မနေ့ကမှမင်္ဂလာပေါင်းနဲ့ပြည့်စုံကြပါသည်တော်လည်းမင်္ဂလာပါဒီနေ့ပရိဟိတမင်္ဂလာပါဗျာနော်ဒီရမင်္ဂလာပါဦးသိကြီးလည်းမင်္ဂလာပါနော်မင်္ဂလာပါဗျာမင်္ဂလာပေါင်းနဲ့ပြည့်စုံကြပါသည်စိတ်များမင်္ဂလာပါဗျာမင်္ဂလာကြတော့မနေ့ကလေးမှာမင်္ဂလာပေါင်းနဲ့ပြည့်စုံကြပါသည်အောင်စိုးကမင်္ဂလာပါဗျာရှင်ကိုမင်္ဂလာပါဗျာအသက်ကလေးလည်းမင်္ဂလာပါနော်မိခမင်္ဂလာပါဗျာမင်္ဂလာကြတော့မနေ့ကလေးမှာမင်္ဂလာပေါင်းနဲ့ပြည့်စုံကြပါစေဗျာလိုက်လို့ရင်ဖုန်းဘာလို့ခေါ်ရလဲမင်္ဂလာကြတော့မနေ့ကလေးမှာမင်္ဂလာပေါင်းနဲ့ပြည့်စုံကြပါလေဗျာကဲသူကဖုန်းခေါ်လို့ပိတ်ထားရအောင်နော်အားလုံးဝိုင်းမှာကြည့်နေကြတဲ့မိဘပြည်သူပေါင်းစိတ်ချမ်းသာခြင်းကိုယ်ကျမ်းမာခြင်းနဲ့ပြည့်စုံကြပါစေလို့ကျွန်တော်ရဲ့ live ကိုကြည့်ရှုပြီးကြတဲ့မိဘပြည်သူပေါင်းလည်းကျမ်းမာပါစေချမ်းသာကြပါစေလို့နော်ပန်းကွာညိုလဲမင်္ဂလာပါဗျာအားလုံးပဲမင်္ဂလာပါလို့နော်စမ်းတီချစ်မင်္ဂလာပါကဲအားလုံးမင်္ဂလာပါဗျာနော်မင်္ဂလာပေါင်းနဲ့ပြည့်စုံတော့မင်္ဂလာမနေ့ခင်းလေးမှာမင်္ဂလာပေါင်းနဲ့ပြည့်စုံကြပါစေလို့နော်ကျွန်တော်ဒီကနေ့ live မှာဒီကနေ့ဟောဖြစ်နေတဲ့ဟာတွေကိုစိတ်တူလို့ပေါ့ဗျာနော်စိတ်တူတာပေါ့ဗျာနော်ဘာတွေလုပ်နေလဲဘာတွေလဲဘယ်သူတွေရဲ့စီစဉ်တာလဲဘာတွေရဲ့စီစဉ်တာလဲဟိုနေ့ညလေးကျွန်တော်ပြောပြီးပြီ
နိုင်ငံပွဲတွေဒီ miss တွေနိုင်ငံတော်လည်းကြိုးမရှိဘူးနော်ဘာမှထောက်တာလည်းမရှိအဲ့ miss တွေမလွတ်ပါနဲ့ပြီးသွားရင်ကိုတိုင်းကြီးကိုလူမျိုးကိုဘာသာကိုသာသနာကိုအချက်ခွဲပြီးတော့သူ့ရဲ့ကိုကြိုးအတွက်ကိုပဲသူတို့တွေကဆွမ်းကြတာပဲဒီကနေ့လဲဂျပန်မှာမြန်မာလေရွေးတဲ့ဘုံသွားကနေနိုင်ငံလေရွေးစဉ်ဆိုတာမြန်မာအားကစားနိုင်ငံလေရွေးစဉ်ဆိုတာဒီကောင်တွေကိုအလကားကန်ခိုင်းတာမဟုတ်ဘူးဒီကောင်တွေကိုလက်တော့ပေးထားတာနိုင်ငံလေရွေးစဉ်အရွေးမခံရလို့တချို့ဆိုရင်တေးမလို့ကြီးမလို့နဲ့နော်ကွက်ကြတာကကျွန်တော်တို့မြန်မာနိုင်ငံကမြန်မာပြည်မှာရှိနေတဲ့မြန်မာလူတွေကလည်းအီးနဲ့လေးနဲ့မကွဲဘူးဖြစ်နေတယ်ဗျကျွန်တော်တို့ဆိုလိုချင်တာမင်းနိုင်ငံရေးလုပ်မှာဆိုလဲနိုင်ငံရေးလုပ်အားကစားနိုင်ငံကိုဆောင်တဲ့အားကစားမင်းတို့ကောင်တွေစတယ်ကမှဒီအစိုးရကိုမကြိုက်ဘူးဒီအစိုးရရဲ့လက်ရွေးစင်ကိုမကြိုက်ဘူးဆိုရင်လာကန်စရာတောင်းဘာမှမရှိဘူးသူတို့ပေးတဲ့လာတာလည်းမင်းတို့ယူစရာမရှိဘူးယူစရာလည်းမင်းတို့အတောင်းမရှိဘူးမင်းတို့ကဘယ်လိုလဲဆိုတော့လာကြတော့လိုချင်တယ်ဒီဘက်ရောက်တော့ပုံကန်ကျင်သလိုဖြစ်ကျွန်တော်ဆိုလို့ကျွန်တော်ကအဖေကချင်းလေးမင်းတို့ကန်လို့လည်းဘာမှမဖြစ်ဘူးမင်းတို့လည်းဘယ်တော့မှလည်းအောင်မြင်မှုဆိုတာနိုင်ငံလက်ရွေးစရာအောင်မြင်မှုဆိုတာရှိခဲ့တာမဟုတ်ဘူးဒီ22နှစ်အောက်နဲ့ဒီ19နှစ်အောက်ဒီကလေးတွေကမင်းတို့အဲ့အကြီးပိုင်းတွေကအလက်ကဆန်းကုန်မြေလေးတွေပါဘယ်နဲ့ဘယ်နဲ့မိုးရှိပြီလဲဘယ်နဲ့ရာစုရှိနေပြီလဲအလက်ကပဲမင်းတို့ကိုအလက်ကနိုင်ငံရဲ့ဘတ်ဂျက်တွေနိုင်ငံပြည်သူလူထုရဲ့အခွန်ဘဏ္ဍာတွေဘတ်ဂျက်တွေဟွာဖြစ်တာပဲဖတ်တယ်မင်းတို့အဲ့နိုင်ငံလက်ရွေးစင်ကဖြုတ်တင်တာကြာပြီအခုဒီပွဲဖြစ်လို့မဟုတ်ပါဘူးဒီပွဲမှာဒါတွေဖြစ်လို့ပြောတာမဟုတ်ဘူးကျွန်တော်မြန်မာနိုင်ငံရဲ့နိုင်ငံလက်ရွေးစင်ဘောလုံးကမမိုင်းဆိုရင်အဲ့အဆင့်ကဖြုတ်တင်တာကြာပြီချင်းပြိုင်သွားပြိုင်မနေနဲ့ရှုံးတာကတော့ရှုံးတာပါဘယ်သိမသွားပဲရှုံးပါပါပဲနော်သူတို့ဆင်ရတာပါပဲရှုံးတာကိုကျွန်တော်တို့အပြစ်မပြောဘူးကျွန်တော်ကချင်းလေးရှုံးတာကိုအပြစ်မပြောဘူးရှုံးတာကမင်းတို့ကရှုံးနေကြဆိုတော့ဘာမှခေတူတူပြောစရာအတော့ဘာမှမရှိဘူးအေးတို့တော့ညာလဲဒီခေတ်ဒီချိန်ဒီကမှာမင်းတို့ရှုံးတာကိုပြောလို့မင်းတို့တွေမကျင်နိုင်စတွေကမှဂျပန်ကိုလာကြတောင်းမရှိဘူးနော်မင်းတို့စတွေကမှမင်းတို့မကန်ချင်ဂျပန်ကိုလည်းလိုက်သွားကြတောင်းမရှိဘူးနိုင်ငံတော်ကပေးတဲ့မင်းတို့နိုင်ငံလက်ရွေးစင်နိုင်ငံတော်ကပေးတဲ့လက်စားလည်းမင်းတို့ထုတ်ယူစရာတောင်းမရှိဘူးမင်းတို့ကအခုကဘာဖြစ်နေလဲဆိုတော့ဒါပေမဲ့မင်းတို့တခုတော့မင်းခေါင်းရခုချိန်ဂျပန်မှာရှုံးမှာပါပဲမင်းတို့တခုတော့ပြောလိုက်မယ်ဂျပန်ကအဆိုင်လင်တို့ refugee တို့မပေးဘူးနော်ရမလားထင်ပြီးတော့မင်းမလုံနဲ့မင်းတို့မပေးဘူးအဲ့ဒါမို့လေသူတို့ကမခေါ်ဘူးနော်အဲ့ဒီရောဒီကောင်တွေတီရောတီလားမသိပါဘူးဒီဘောက်ရောက်သွားရင်လက်ရှိအစိုးရကိုအပုတ်ချမယ်လက်ရှိအစိုးရကိုစော်ကားမယ်ပြီးရင်အဆိုင်လင်ခံမယ်နော်ပြီးရင်အဆိုင်လင်ခံမယ်ကိုကျိုးတဲ့ကိုလုံးမယ်ဆိုတဲ့ကောင်တွေဒါကြောင့်မို့ကောင်းတာမင်းတို့ဟုတ်တော့ကစနစ်နဲ့ပဲတန်တယ်ဟိုဘယ်လိုပြောမလဲဆိုတော့တရောင်းသားသမင်းဝိုင်းလီးတောင်တယ်ဆိုတာဒါမျိုးကိုပြောတာရော့ရိုင်းစမ်းပြောရမယ်ဆိုမင်းတို့ကအခုကကလပ်ကလေးတွေကန်ရတယ်လက်သားလေးတွေမှန်တော့လူသူလိုဖြစ်လာတယ်ဖေမယားနဲ့နော်ခွက်ပါပြောက်သွားမယ်ဖေမယားနဲ့ခွက်ပါပြောက်သွားမယ်တရောင်းသားခွက်ဖြစ်သွားမယ်နော်မင်းတို့ပြောတာချင်းချင်းလေးပဲမင်းတို့စတယ်မှာမကန်ကျင်တော့ကန်ကြမှာနိုင်ငံရေးလုံးမှာလုပ်လို့ရတယ်ဟောမှာဂျီဇက်တွေနဲ့ပေါင်းမှလားပေါင်းလို့ရတယ်မင်းဂျီဇက်တွေလိုပဲတောက်ကုန်မှလားတပုံလုံးမှလားတော့လုပ်လို့ရတယ်ဒီမှာလာပြီးတော့နိုင်ငံတော်ဈေးနဲ့လွတ်တယ်နိုင်ငံတော်ကကျွေးတဲ့ဓမင်းကိုစားတယ်အခုမင်းတို့လွတ်လိုက်တယ်တော့နိုင်ငံတော်ဈေးနဲ့လွတ်တာမင်းတို့ပတ်စံနဲ့မင်းတို့သွားတာမဟုတ်ဘူးဂျပန်ကိုနိုင်ငံတော်ဈေးနဲ့လွတ်လိုက်တယ်နိုင်ငံတော်ကကျွေးတဲ့ဓမင်းကိုစားပြီးတော့တနောင်းသားဓမင်းဝိုင်းအဲ့ဟွာကျွန်တော်ပြောသလိုမျိုးပဲကျွန်တော်ပြောတာချင်းချင်းလေးအားကစားနဲ့မင်းတို့အာဆင်နယ်မှာမင်းဟိုဆေးကိုပဲကြီးလိုက်လေအားကစားနဲ့နိုင်ငံရေးနဲ့ခွဲမဲ့နောက်ပိုင်းကြီးကဘလို့ဖြစ်သွားတယ်ကဘာကြီးကဖီပါလဲအဲ့ဒါပြောတယ်အားကစားနဲ့နိုင်ငံရေးတွေနဲ့နိုင်ငံရေးလူမျိုးဘာသာရေးနဲ့အားကစားနဲ့မရောပါနဲ့လို့ပြောတာမင်းတို့စောက်ပိန်းနေမင်းတို့ယူသူလိုမူးသူလိုနဲ့မင်းတို့စာမတက်ပေမတက်တယ်မင်းတို့ကောင်းနေ
ပြောတာချင်းချင်းလေးပဲမင်းတို့ကပြောတာချင်းချင်းလေးပဲမင်းတို့ကလည်းခုမကန်ကျင်ဘူးမလားစတယ်မှာဟာကျွန်တော်တို့မကန်ကျင်ဘူးကြာဆိုပြီးနေတဲ့ကိစ္စဒီရောက်လာမှဟိုကို့အဖေရောအမေရောသူများတခါတက်လို့သွားတဲ့စောက်ခွက်ကြီးနဲ့နေနာကြီးစူပို့မင်းတို့ကိုပဲအတင်းအဓမ္မလွတ်နေတာလားဘာလဲမင်းတို့သွားမကန်ရင်ပဲနိုင်ငံတော်ဆိုရကမင်းတို့ကိုဘာလဲဟို935နဲ့အမှုမှာမဟုတ်လားအဲ့လိုမဟုတ်ဆိုလည်းမိမိရပြောလိုက်တကဘာလုံးသိသွားအောင်လို့နော်မင်းတို့ကိုသွားမကဲရင်မင်းတို့ကောင်းတွေကိုနိုင်ငံလေရင်းစရာတွေကိုသွားမကန်ဘူးဆိုရင်နိုင်ငံတော်ဆိုရကတရားဥပဒေအရေးယူမယ်လို့ပြောခဲ့တာပြောတာရှိတယ်ဆိုတခါတည်းမီဒီယာရှင်းမှာဖွင့်ချလိုက်မင်းတို့ကောင်းတွေကဟိုဘလို့ပြောမလဲအဲ့ဒီလိုမျိုးလည်းမဟုတ်ဘူးနိုင်ငံလေရင်းစင်ကိုလည်းမစွတ်လို့နိုင်ဘူးလာတော့လည်းဟောဖြစ်ဆွမ်းနာငါပြောတာဟိုကတော့ရဲရဲပြောမယ်ဆိုရင်တော့မင်းဖင်ခံရင်တော့နာမှာတော့ကြောက်မှာနာမှာကြောက်ပြီနာမှာလည်းကြောက်တယ်ဖင်ခံမယ်မလုပ်နဲ့နော်အခုငါတို့ပြောနေတာကမင်းတို့အသက်10ကိုချုံးလို့မဘိုးတရားချုံးတယ်ပိုင်မရှိဘူးဒါကနဲတော့10ကိုနဲအောင်နေသေးဂျပန်လိုကမ္ဘာအစ်စ်မီရဲ့အတင်းကိုမင်းတို့10ကိုနဲအောင်နေသေးကျေးဇူးတရားမှာ10ကိုအဲ့လောက်ပဲကျွန်းသွားလို့မင်းတို့ရဲ့ရည်ချင်းမင်းတို့ကငါတို့ကမြန်မာဆိုတဲ့စိတ်နေတာမင်းတို့ကိုတစ်သလုံးအားပေးလာခဲ့တာဆုံးမလည်းသိတယ်ဒါပေမဲ့စတယ်မှာဒီပွဲကိုမင်းတို့မသွားချင်ဘူးနိုင်ငံလက်ရွေးစင်ဒီအစိုးရကိုမကြိုက်လို့နိုင်ငံလက်ရွေးစင်ကိုမင်းတို့ကမင်းတို့စတယ်မှာမင်းတို့လာပြန်လည်းမလို့ဘူးမင်းတို့ကောင်တွေကလေနဲ့ဝမ်းနဲ့ကိုမကွဲတာအာကစားတတ်တော့နိုင်ငံကြီးကနေငင်ကြီးဘာလဲအခုချိန်ထဲမှာလက်သုံးချောင်းထောင်တာလို့နိုင်ငံတော်သချင်းမဆိုတာလို့တော်တော်ကြက်တွေတုံးတဲ့ကောင်တွေမင်းတို့ကောင်တွေနိုင်ငံတော်ကောင်စီကနေအခုမြန်မာနိုင်ငံမှာလက်ရှိတာဝန်ယူထားတဲ့နိုင်ငံတော်ကောင်စီစီမံအုပ်ချုပ်ရေးရလဲဒီဥစ္စာကိုဒီကောင်တွေပြန်လာနေနေပြင်းပြင်းထန်ထန်ခင်ဗျားတို့အေးအေးယူရမယ်ဒီအောင်ဘယ်သူစင်လွတ်တာလဲဟုတ်ပြီဒီအကလာဘယ်သူလဲနော်အားလုံးကြည့်တဲ့နာဘယ်သူလဲဘယ်သူစင်လွတ်တာလဲဒီကောင်တွေကိုဘယ်လိုခေါ်သွားတာလဲအတရားနဲ့မှချင်းတော်ပြီးခေါ်ထားလို့လားအတရားမှချင်းတော်ပြီးခေါ်တာမဟုတ်ဘူးဆိုရင်နိုင်ငံတော်ရဲ့လာတာကိုအဲ့လိုမျိုးစားရဲဆိုရင်ဒီကောင်တွေကိုပြန်ပြီးတရားပြန်ဆွဲမင်းတို့ CDM လုံးပါဆိုလဲ CDM လုံးလေမင်းတို့လည်းဝန်ထမ်းပဲမင်းတို့နိုင်ငံလည်းရွေးစလဲမင်းတို့ကောင်တွေလည်းဝန်ထမ်းပဲနိုင်ငံတော်ကမင်းတို့ကိုလက်စေမင်းတို့ကိုလက်လာပေးနေရတာပဲမင်းတို့လည်းဝန်ထမ်းပဲမင်းတို့ကနိုင်ငံတော်ရဲ့ပတ်စံကိုတော့စပြီးတော့မင်းလက်ရှိဆိုရအောင်မလို့ပုံကန်နေတယ်ဆိုရင်စရရမှာ CDM လုံးပြီးတော့မတော့လက်ခံရအောင်မရှိဘူးမင်းတို့ကနေကဘယ်လိုပြောရမလဲဆိုတော့ကွာမင်းတို့ကဟိုအုံတောင်းနဲ့အတွေ့ကိုကလည်းတော်တော်ကိုမှတော့ဒုံးဝေးတဲ့ကောင်တွေမင်းတို့ကောင်တွေနော်ကိုကဘာလုပ်နေလို့ဘာမှန်းလည်းမသိဘူးနော်ကိုလုံးနေတဲ့လောရကဘာဖြစ်နေတာလဲကိုကဘာလဲဆိုတော့လေမန်းဝမကွဲဘူးမင်းတို့ကောင်လည်းအဲ့တော့မင်းတို့ကောင်တွေငါပြောတာချင်းချင်းလေးပဲအခုချိန်ကြီးအယူထားနေတော့စောက်ချက်မရှိပြောနေကြတော့ရှိသေးတယ်ဆက်နိုင်ငံကမြန်မာနိုင်ငံပထမဆုံးတန်တမန်တိုင်ယုံဖွင့်လိုက်ပြီးတော့ဘာဖြစ်တယ်လို့စောက်ဒက်ခဲကွာမင်းတို့ကောင်တွေတော့အောက်တန်းကြတဲ့ကောင်တွေမရှိဘူးချက်လည်းမချက်ကြဘူးဒီအယူဖေးဘောမှာတင်းပြီးတော့ကိုယ့်ရဲ့ဝဘောမှာတင်းပြီးတော့ပြောတော့ချေလုံနေကြတယ်အောက်ကလိုက်နေပေးနေကြတယ်ချက်လည်းမချက်ကြဘူးအဲဒီဆိုရပထမဆုံးဘွာဖြစ်ခန့်လိုက်ပြီးအဲ့မှာတီထောင်လိုက်ပြီးဟိုး ACC လား AAC လားထိုင်းနိုင်ငံကဟိုရေမင်းဦးတို့နဲ့ဟိုကောင်နဲ့တွဲနေတဲ့ကောင်အဲ့ဒီကောင်ရဲ့ဝေါ်မှာလည်းတင်ထားတယ်ဒီကောင်တွေကွာစောက်ချက်ကိုမှမရှိတာကွာဘုဟုတ္တပြန်အဲ့လောက်နေတာလားအတွေ့ကိုအဲ့လောက်နေတာလားအဲ့လောက်လေးမှအတွေ့ကိုမရှိဘဲနဲ့အဲ့လောက်လေးမှနောက်ကနေပြီးတော့လိုက်ပြီးတော့ဟိုလိုက်ပြီးတဲ့လူကိုဟုတ်တယ်ထင်နေတဲ့လူလည်းအံ့ဩလို့ကိုမဆုံးဘူးမင်းတို့အဖေကချင်းချင်းလေးမင်းတို့အဲ့ချက်နိုင်ငံကပထမဆုံးတွေပါလေမင်းတို့ဘာမှဆော့ပြောမနေနဲ့မင်းတို့ NUG တို့နော်မင်းတို့ CRPH တို့တကယ်ကဘာကြီးကလက်ခံမယ်ဆိုအမေရိကန်မင်းတို့ကိုလက်ခံပြီးတာကြားလာ
အခုပဲမင်းရပောင်းဘလောက်ရှိနေပြီလေမင်းတို့လူပေါင်းဘလောက်သိနေပြီလေလူငယ်လေးတွေကလည်းသဘုံကြီးသေကြဒါယူလေအမေကလည်းမသိဘူးနဲ့သိနေမင်းတို့အိုင်ကိုချက်ဆိုတဲ့ဟိုလောက်ကိုမထဲစကားပြောမနေနဲ့ကိုယ်စေုံကိုဒီအမေရိကန်လိုနိုင်ငံမျိုးတွေကြီးနိုင်ငံမျိုးအင်္ဂလန်တို့ဘာလို့အခုချိန်ကြီးမင်းတို့လူရသွင်းလို့လားအဲ့ဒီကနေနဲ့မိုင်းပြန်တိုက်ပြီးဟိုမှာတန်ယုံကိုပထမဆုံးတန်ယုံပြီးဖွင့်လိုက်ပြီးအဲ့တန်ယုံရဲ့သဘောတရားကိုနားလေကြလားမသိတန်တမန်ဆက်တွေရဲ့သဘောတရားကိုနားလေကြလားမသိအဲ့ဒီမှာထောင်တဲ့တန်တမန်ဆက်တွေအောင်သူကမြန်မာနိုင်ငံတို့သူဘာလုပ်ပေးနိုင်မှာမို့လေလက်ကြီးမင်းတို့ CRPH ကို UG ဆိုတဲ့ကောင်တော့ခွေးပြင်းနေရတာမဟုတ်ဘူးလားမြန်မာနိုင်ငံတို့ဘာနဲ့လုပ်ပေးနိုင်မှာလဲခိုင်တန်ယုံရဲ့တကယ်လုပ်ပေးရတာတန်တမန်ဆက်တွေရခဲ့ပြီထောင်စီဝိုင်းကိုလုပ်ပေးမှာလားစီဝိုင်းလားလူငွေလားဘေတော့ဗီဇာတွေနဲ့ဘာတွေကိုဘယ်လိုလုပ်ပေးမှာလဲဘာတွေကိုတိုးဆောင်ပေးနိုင်မှာလဲလက်ရှိမင်းတို့တာဝန်ထမ်းဆောင်နေတဲ့ကောင်တော်မှာခွေးပြေးပြီးတော့ပေးသားတွေကိုနေမှမသိရဘူးမင်းတို့တန်ယုံမကလို့အဲ့ဒါကြောင့်မပြောတာဟောမင်းတို့တွေကအုံနောက်လေးမရှိဘူးနော်ထမင်းစားပြီးအုံနောက်မရှိတာမင်းတို့ဒီကောင်တွေပဲမင်းတို့ပဲရှိတာစားတော့ထမင်းပြီးတော့အုံနောက်ကြတော့မင်းတို့ကောင်တွေကဘာကိုဘယ်လိုပြောရမှန်းတော့မသိတော့ဟိုပေါက်ပန်းလေးတွေပြပပြီးတော့ပြောရတယ်ဟုတ်ပြီမှန်မင်းတို့ဟာအခုပြောတာချင်းချင်းလေးပဲမင်းတို့ဟာလက်ခံချင်းအမေရိကန်လက်ခံပြီးတာကြာလာပြီလို့မင်းတို့ကိုလူရောင်မသွင်းလို့အမေရိကန်ကလည်းအခုချိန်ထိကိုလူရောင်မသွင်းတာနော်ဒါပေမဲ့ဒီနိုင်ငံမှာလူကိုရင်ပြေဝရှိတဲ့နိုင်ငံတွေတော့မင်းဆန္ဒပြရင်တော့ပြလို့ရတယ်မင်းတက်တော့ပြမင်းဆန္ဒတက်တော့ပြလို့ရတယ်ဆန္ဒဆိုဗမာပြည်လိုမိမဆုံးမဘာလို့ဆန္ဒပြခြင်းနဲ့ပြလို့မရဘူးဗရဏာရတော့ဗရဏာကြီးဆန္ဒပြဖို့အရင်သွားပြီးတော့ဘာဖြစ်ရင်တရားနေတာအဲ့ဒီကရမှပြလို့ရတာမိမဆုံးမဘာလို့သွားပြီးဗမာပြည်လိုအောက်တန်းသားတွေကိုပြလို့မရဘူးအနိုင်ရဗရဏာကြီးသိဒါပဲနော်အဲ့လိုမိုင်းပါကပေါက်ပန်း40နဲ့6ပြောတယ်ဆောင်းရအောင်ပြောလို့ပေါ့ဗျာ ACC ဆိုတဲ့ထိုင်းနိုင်ငံမှာ ACC လားမသိပါဘူးဗျာဒီပရိုက်တော့ရောင်ဘာရောင်ရေမင်းဦးနဲ့ဟောနောက်တစ်ကောင်ဘူးလည်းမသိပါဘူးထုံးပါဆိုလားမသိပါဘူးဟိုတကာတော့ပြောနေသေးတာကျွန်တော်တို့ကခင်ဗျားတို့အလူငွေကောက်ကနေဟာတွေကိုဒါတိုင်းမပေးနိုင်ဘူး KNU ကိုပေးရမယ်လို့ပြောနေတဲ့ကောင်အဲ့ဒီကောင်ရဲ့ fish မှာအဲ့ကောင်ရဲ့ဝေါ်ပါတော့မှတင်သားသီးတွေချက်လည်းမချက်ကြဘူးအဲ့တော့ဒီလိုမဟုတ်မှန်းတရားတွေပြောပြီးတော့လိန်တက်ပြီးတော့လိန်နေတဲ့လူတွေကိုအဲ့ဒီမှာထိုင်းမှာရှိနေတဲ့လူတွေကအဲ့လိုလူမျိုးကိုယုံတယ်ဆိုတော့လေတော့အဲ့ဒီလိုလူမျိုးတွေရဲ့မဟုတ်မှန်းတရားတွေနဲ့တင်နေတယ်ဝါဒတွေဖြတ်နေတာတွေကိုအဲ့ဒီဟာတွေကိုထိုင်းမှာရှိနေတဲ့လူငယ်တွေအများစုကကိုယ့်ရဲ့လူအားကချွေးတဲ့စာကိုသူတို့ကိုလှူနေတယ်ဆိုတော့ကိုလှူတဲ့လူရဲ့အရေးချိုးပြန်ကြည့်အောင်အကူအထိုက်သလားသူပြောတာဆိုတော့မှန်ရဲ့လားဘယ်နှခုမှန်လာခဲ့ပြီလဲဘယ်နှခုမှလုပ်ခဲ့ပြီလဲဆိုကြည့်အောင်စွတ်ပြီးတော့လှူနေကြတယ်နော်မင်းတို့လှူတာတော့အပြည့်မပြောလို့ပါဘူးလှူတယ်ဆိုတဲ့ခါမှာလဲကွဲဖို့ကြည့်အောင်မင်းတို့ဘာမှအရေးချင်းမရှိဘာမှအစိမ်းမရှိပဲနဲ့ကြောက်ရသူတို့ဘဝကောင်းစားဖို့ရည်မင်းတို့ကောင်တွေကတော့ချွေးနေသားနဲ့ကိုဗစ်-19ကြီးကြားထဲမှာအသက်အန္တရာယ်တွေရင်းလှုပ်ကြွေးလှုပ်တဲ့ဟာတွေကိုကိုမိဘမပို့ဘဲနဲ့သူတို့ကိုမြင်မြင်ထောက်ပတ်နေကြသေးတယ်ပပလေးတွေချောက်ပြောတယ်နော်တရေနာတွေကလည်းပြောင်းပြန်နေလွှင့်ဒီ Facebook တင်ဆိုတဲ့ဟာကြီးကလည်းအဲ့ဒီမှာ DVB တို့အဲ့ရဲ့ Facebook က page တွေတို့နော် DVB တို့ BBC တို့အဲ့လိုတရေပြောင်းပြန်နေလွှင့်နေကြတော့ဖြုံးချအောင်ငါတို့အကောက်တွေကျတော့6လ3လပေးရတာနဲ့2လပေးရတာနဲ့အခုဆိုရင် Messenger တော့ပိတ်ခံရတယ်ဗျာကျွန်တော်ရဲ့မိုးဆက်က Messenger တော့ပိတ်တယ် Messenger ကတပတ်ပိတ်တယ် Line comment က1လပိတ်တယ်comment နဲ့ဟိုကနေက1လပိတ်တယ် live က2လပိတ်တယ်
အဲ့ဒီလိုဟောမှာဟိုငမြန်းမကြောက်တွေပြောင်းပြန်နေရေးတင်းနေတဲ့သတင်းမီဒီယာတွေကြတော့လွတ်ပေးထားတာမင်းတို့ Facebook သင်ကလည်းတရားကြောက်ဖို့ကောင်းပါလေနော်အားကြောင့်မို့လဲမင်းတို့လည်းတန်တန်နဲ့မင်းတို့လည်းတော့ဆိုတော့တန်တန်သွားပါဘူးကျွန်တော်ပြောနေအလို့ပါလူတွေကဟိုပိတ်တာကြည့်ပိတ်တော့ကွာဟိုတယောက်ကဓာသွားတယ်ဟောတော့လိုက်လိုက်တာအားလေးရားလေးမင်းတို့ပြင်းနေလို့မင်းတို့ကလည်းစကားပြောမဲ့လူမရှိဘူးဟိုဇမအောင်တို့ဟွာတို့ကဒီချိန်မှာတပြေးတွေနောက်ဆုံးချက်ဆိုတဲ့နိုင်ငံဆက်တော့ရောက်နေပြီချက်ဆိုတဲ့နိုင်ငံကဈေးရွက်လောက်ရှိတာသူတို့နိုင်ငံလူတွေတော့ငတ်ပြက်နေတာမင်းတို့ချက်ပါဥရောပဆိုအထင်မကြီးနဲ့ဥရောပကငတ်ပြက်နေတဲ့နိုင်ငံတွေနဲ့လူရပုံတဲ့နိုင်ငံတွေအများကြီးပဲနော်ကဘာကြီးမှာမင်းတို့အခုပြောရလို့ကဘာကြီးမှာအခုဆိုတော့ဒီနောက်မှာမြေပုံကြီးမင်းတို့ကဘာမှာဗမာနိုင်ငံရှိတယ်အဲ့ဒီနိုင်ငံတွေမှာချက်သွားပြီနားလေးပါလေဆိုမင်းတို့သိကြလားမသိဘူးဒီလိုမွေးငတ်နေတဲ့နိုင်ငံတွေကဆွမ်းနာကိုပြောလို့ပေါ့ဗျာကိုယ်နိုင်ငံကလွယ်တော့သူများနိုင်ငံဆိုအထင်သိကြီးတဲ့ကျွန်တော်မြန်မာလူမျိုးတွေနော်ကိုယ်နိုင်ငံကိုလူမျိုးကိုပါတော့အထင်ကြီးရကောင်းမှမသိဘူးသူများဆိုတော့ဘင်္ဂလားတော်မှာအထင်ကြီးတယ်နော်ဘင်္ဂလားတော်မှာဘယ်တော့မှနေပြေးပြီးတော့ဘောပြေးမှနေနေကုန်တယ်နော်တိုင်းတော်ဆိုသိထင်ကြီးအဖြူကောင်းတာဖြစ်လို့ကတော့တမင်ရဲ့ဆွဲနေလဲတမင်ရဲ့ဆွဲနေလို့တကူလုံးဖြူနေလဲအဖြူကောင်းဆိုပြီးတော့ဟိုမှာဘောပြေးရမယ်ကောဘောမှမယ်ကောင်းနေအများကြီးပဲဟိုမှာဒီမှာအဲ့မှာအင်္ဂလိပ်လူလည်းများဘုချများပြောလိုက်လို့ကတော့ပြေးပြီးတော့မှလွေပြီးအဲ့ပါအဲ့လိုလူတန်းသားတွေကဘာကြီးမှအများကြီးဖြစ်နေတယ်ကျွန်တော်နိုင်ငံမှာတော်တော်ကိုများနေတာဘယ်လိုများနေရလဲမဟုတ်ပန်းလေးတွေပြောတာတွေကိုအဟုတ်တွေမှတ်ပြီးယုံခါကျရင်စိတ်ကြင်ပြီးယုံကြပါစိတ်ကြင်ပြီးယုံကြပါနော်ဟိုမြင်ရတွေ့ရတာလေဟိုခင်ဗျားတို့မချက်ပြီမှာကျွန်တော်တို့မြင်ရတွေ့ရခင်ဗျားတို့ကချက်တာဗျာတော်ချက်စီရတော့ခေါင်းလေးပါပြောလိုက်ရင်တော့ဒီ ID ခေတ်မှာမွေးတယ် ID ခေတ်မှာမွေးပြီးတော့ generation Z ကဘယ်လို generation ဘာဖြစ်ပါလဲညာဖြစ်ပဲမင်းတို့ကောင်တွေရေးတင်နေတယ်မင်းတို့ share လုပ်နေတယ်မင်းတို့ပြောနေတဲ့စကားတွေကတကယ်ကိုမှဘာအဖြစ်မှမကြည့်ပဲနဲ့ဆိုတော့စာမတက်ပြီမတက်ဒီအနေထားမျိုးကိုဖြစ်ဒီပြပကောင်တွေပပလေးတွေပြောတယ်အဲ့ပပလေးတွေပြောတော့အဟုတ်တွေမှတ်ပြီးပြပကိုကျွန်တော်အမြဲတမ်းကျွန်တော်ပြောတယ်ပြပမှာဘေးကောင်းမှထင်ကြီးတာတောင်းမရှိဘူးလို့တုတ်ကိုလည်းထင်မကြီးနဲ့နေဝင်မိုးချုပ်လုံးပြီးတော့ခင်ဗျအဲ့ဟွာထဲမှာဟိုခွေးတာစားနေရတာစားတာတောက်တာအစားခင်ဗျအမေရိကန်မှာနေရအင်္ဂလန်မှာနေရအထင်ကြီးမနေနဲ့ခင်ဗျတို့လာကြည့်အောင်ဒီရောက်ရင်ဒီမှာရှိနေတဲ့ကောင်ကခင်ဗျသိခါကြမှာကြောက်လို့တော့မမာမျိုးဖွင့်မချတာဒီမှာတကောင်းမှခင်ဗျတင်ကြီးတာကြောင့်မရှိဘူးနော်ခွေးလို့တော့လုပ်ပြီးတော့ခင်ဗျအဲ့လိုနေရတာဒါကြောင့်ကျွန်တော်ပြည်ပကခင်ဗျပြောတယ်တိတ်ခင်ကြီးနေနဲ့ဒီကောင်းနေဒီမှာနေထိုင်ခွင့်ရောက်အောင်လို့ကျွန်တော်ရဲ့လက်ထဲမှာကျွန်တော်ပြန်ပြည်ပမှာနေတဲ့ကောင်တွေကဆန္ဒပြတယ်လို့ဗမာပြည်ကြီးကိုစုပ်ပြတ်တတ်အောင်လုပ်နေတယ်ဆိုတော့အဲ့လိုစုပ်ပြတ်တတ်မှဒီမှာဒီကောင်နေတိုင်းခွင့်ရမှာလို့ကျွန်တော်ပြောနေတယ်ဒီမှာကျမှတော့အဆိုင်လင်ခံလို့ရမယ်ဒီမှာလိန်လို့ရမယ်အဲ့တော့ပြပပို့တယ်ခင်ဗျားမယုံနဲ့နောက်ပြည်တွင်းမှာရှိနေတဲ့ကောင်တွေမင်းတို့ကလည်းဘယ်လိုပြောမလဲကျောင်းတွေကိုမီးနဲ့ချုပ်တယ်ကျွန်တော်တော်ကိုမှအောက်တန်းကြတဲ့ကောင်တွေကွာဘယ်လိုဘူးတူတာနဲ့ဘယ်လိုအတွေးနဲ့ဘာဟိုကောင်တွေကတော့ရှင်းနေပြီမင်းတို့ကျောင်းမရှိဘယ်လိုမဖွင့်ပေးုံပဲဗောဘာဆန်းတာမှတ်လို့ကွာမင်းတို့လှုပ်ဆမ်းမှာမဘလောက်ကြောင်တိုက်ပြည်ကိုမင်းတို့မငင်းကြောင်လှုပ်မလဲအပြေကချင်းချင်းလေးပထမတစ်နှစ်ဒါ2010ပေါ်စည်းပုံရဲ့ဒေါ်လာကပထမတစ်နှစ်မဟုတ်တဲ့နိုင်ငံရေးမချင်းတော့ရုပ်ကဝလုပ်ပြတယ်အကြောင်းမရှိဘူးဟုတ်ပြီတပန်း6လဆက်တိုးမယ်ရုပ်ကဝဆက်လို့မရအောင်ဒီလိုမတိကျပြနောက်တော့6လဆက်တိုးမယ်နှစ်ပြည့်သွားပြီဒီ2010ပေါ်စည်းပုံအော်တိုပြတ်သွားပြီမရှိတော့ဘူးမရှိရင်ဘာလဲထုံးစံတိုင်းပေါ့မင်းတို့ချက်ကနေ2010ဖွဲ့စည်းပုံမရှိတော့မင်းတို့ဘာဖြစ်တယ်မင်းတို့ခွင့်ဖြစ်ပေါ့အပြေကချင်းချင်းလေးလေနော်ဘယ်လိုဖွဲ့စည်းပုံမရှိပါဖြစ်တယ်မရှိဘယ်လိုခွင့်ဖြစ်ပေါ့ဘယ်လိုနေကြပေါ့ဆက်မလို့ဘယ်လိုနေပေါ့ဘယ်လိုစာမတက်ပြီဘယ်လိုကောင်နေကြပေါ့တောင်းတကြောင်ဖြစ်ဖို့ဆိုတာလွယ်တဲ့ကိစ္စမဟုတ်ရင်လည်းတောင်းမရှိတဲ့နေရာတွေ
ကြည့်လက်ဒေသမှာကြောင်းနဲ့မျိုးနဲ့ရန်ဝေးနေလို့စပိန်နဲ့သွားတဲ့ကလေးတွေအများကြီးရှိတယ်ကြောင်းတော်မှာကိုငကိုကြီးနေတဲ့အနေထားတော့မှာကြောင်းကိုလုံးလုံးမဆောက်ပေးနိုင်ဘူးအဲ့လိုနိုင်ငံမျိုးကချင်းနေတဲ့ကြောင်းကိုမင်းတို့ကမီးရှို့တယ်ဘုံဖောက်တယ်လောက်ပေါ်မင်းတို့တိုင်းနဲ့မင်းတို့ကံပဲလေကွာနော်မင်းတို့တိုင်းနဲ့မင်းတို့ကံပဲမင်းတို့ကလို့မင်းတို့ကိုပျောက်ပေးနေတဲ့ကောင်တွေကသူသားသမီးကနိုင်ငံခြားမှာကြောင်းနေနေတာမင်းတို့ကိုပျောက်ပေးနေတဲ့ကောင်ကြောင်းမတက်တဲ့ဆိုလို့အပြင်ကြောင်းမှာထားပြီးတော့တကယ်ဝါမှာထားမှာနိုင်ငံခြားကိုပို့မှာအေးမင်းတို့အဲ့ကောင်တွေမင်းတို့စာမတက်ပြင်မတက်နဲ့မင်းတို့အဲ့လိုတနေ့လုံးမှတနေ့စားအဲ့လိုမင်းတို့ကြောမွဲသားတွေကတော့မင်းတို့စာမတက်ပြင်တော့နေကြဖို့ရထားနိုင်ရေရမယ်ရေဆိုရောင်းရေစီလဲတွန်းမင်းတို့စိုက်ကားတင်းစားမင်းတို့ကောင်တွေစာမတက်ပြင်မတက်တွေမင်းတို့အဲ့လိုဘွားပဲမင်းတို့ရောက်မှာတောင်းတကြောင်ဖြစ်ဖို့ဆိုတာမင်းလွယ်တဲ့ကိစ္စမှမဟုတ်တာဟမ်မင်းတို့ကချိုးပြတဲ့အကြောင်းတွေနဲ့တော့မဟုတ်ဘူးမင်းတို့ကြောင်းမရှိလို့လေနိုင်ငံတော်ကအဖေကချင်းချင်းလေးပါမင်းဒီဟာကြီးကလောလောဆယ်မင်းတို့ပြုတ်ကြတယ်တရက်နေ့နဲ့ချလို့မပြုတ်ကြသွားမှထင်လို့လားနှစ်တည်းအများကြီးပြစ်ဆက်ရမှာအဲ့တော့မင်းတို့ခံနိုင်တာမင်းတို့ဘေးကကြောက်မြောက်ပေးတာဟုတ်တယ်မှန်ပြီလို့ပြောမင်းတို့ဘဝဆွမ်းနာပြောလို့ပဲဒီဘော်နေမြောက်ပေးတာလုပ်တယ်ဆရာမတွေခွင့်ပြစ်တယ်ထောင်ကြတယ်အလုပ်လုပ်တာပဲဖတ်တယ်ကျွန်တော်ကြီးဟိုခြံနေကလေးတွေသဘုံပြစ်တယ်မင်းတို့ရဲ့ຫນွေဥတော်လည်းရဒါနဲ့ပဲဆုံးသွားမှာပဲဝန်ထမ်းတွေလုံးလုံးပဲထောင်ကြမယ်လူငယ်လေးတွေသဘုံပြစ်တယ်ဒါပဲမင်းတို့ရဲ့နောက်ဆုံးသက်သေကဒါပဲမင်းတို့ဘေးကဘာမှလည်းမင်းတို့ဘာမှမလုပ်နိုင်ဘူးနော်ဒီဘက်မှာရှိနေတဲ့ကောင်ကလည်းတော့အော်နေတာလက်တွေ့ဒီမှာဘာလုပ်ပေးနေလို့လဲဘာမှလုပ်ပေးနိုင်ဘူးဒီမှာဆန္ဒပြပြီးဟိုလွဲလို့ကျွန်တော်ဘာမှလုပ်ပေးလို့မရဘူးဒီမှာကလည်းကျွန်တော်မြင်တဲ့ကျွန်တော်ဒီနိုင်ငံမှာလည်းအခုဒီချိန်ဒီခေတ်ဒီကာလကြီးကကဘာကြီးမှာကိုယ်နိုင်ငံနဲ့ကွာမောင်းမှာစုတ်ချက်ကတ်နေတာစီဝိုင်းဒီမှာတော့မှဟိုမှာဟိုထောက်ပံ့ခြင်း UI ကပေးတော့မှလို့မပေးတော့မှလို့အလုပ်တွေမြန်လုံးခိုင်းဒီလည်းတော့သူတို့တော့ချုပ်ချက်ခတ်တယ်မင်းတို့ဗမာနိုင်ငံအရေးဘာမှဒီနိုင်ငံအတွက်လည်းမင်းတို့ကွန်ထရီဗျူထားတဲ့နိုင်ငံလည်းမဟုတ်ဘူးဘယ်သူမှလည်းမင်းတို့ခေါင်းလေးမထည့်အေးဒါပေမဲ့မင်းတို့အော်ရင်တော့လာအော်ပေါ့အော်လို့ရတာပေါ့ညမယ်ဝါရှင်တန် DC ပဲသွားအော်နယူးယောက်စီးတီးမှာပဲအော်ပြီးတော့ပြန်ပေါ့ကွာအဲ့လောက်မှတတိရှိနေတဲ့ဒီမှာရှိနေတဲ့ကောင်တွေဝါရှင်တန် DC မှာတို့ဘာလို့မှာကိုမီးနဲ့ချုံပြလိုက်ပေါ့ဗမာနိုင်ငံမှာမင်းတို့မကူညီတော့ဘူးဆိုရင်ငါတို့မီးချို့တက်ပေးပါမယ်လို့ဟာဒီမှာရှိနေတဲ့ကောင်တွေမီးချို့တက်ပေးကြလိုက်ပေါ့ဒါဆိုရင်ကဘာကြီးလည်းစိတ်ဝင်စားသွားအောင်ပဲအဲ့ဒါကြောင့်ဟဲ့အမေရိကန်မှာရှိတဲ့ကောင်တွေဘေကောင်မီးချို့တက်ပြီးတော့ကိုဘေကောင်မီးနဲ့ချုံပြရဲတယ်လို့ကိုနိုင်ငံအတွက်ကိုပြောတာပါကိုနိုင်ငံကိုအလောက်ချစ်ပြီးတော့ကိုနိုင်ငံရဲ့ဒီမိုကရေစီမှာရပြီးလိုချင်နေတဲ့ကောင်တွေအများကြီးချို့ပြကြဘူးလူ10ယောက်လောက်ပဲချို့ပြလိုက်အမေရိကန်မှာနေရာအများကြီးပဲຫນွေဥတော်လည်းရေဦးမတကယ်ယူသွတ်နေတဲ့ကောင်တွေအများကြီးပဲ10ယောက်ပဲချိုးပြလိုက်ကွမ်းကိုဒါဆိုရင်မင်းတို့အမေရိကန်နေနဲ့စဉ်းစားပြီးလိုက်ကွမ်းကိုမင်းနဲ့ချိုးပြလိုက်ဒီအမေရိကန်မှာလုပ်နေတဲ့ကောင်တွေဆန္ဒပြနေတဲ့ကောင်တွေအလကကွမ်းကိုဒီမှာအနေသားချောင်းဒီနေကျင်လို့ကိုမိသားစုတွေအနေသားချောင်းဒီကိုခေါ်လို့ရအောင်လို့ကိုနှမတွေခေါ်လို့ရအောင်လို့ကိုမိသားစုတွေခေါ်လို့ရအောင်လို့ဒီမှာတော့ဆောက်အောင်နေတာအဲ့ဘေးတော့ဗမာပြည်ထဲမှာရှိနေလူတွေကဟိုကြီးမှမနေနဲ့မင်းတို့ဒုက္ခရောက်သွားမယ်အခုလည်းမင်းတို့ဒုက္ခရောက်နေပါပြီမင်းတို့ကအခုလည်းဒုက္ခရောက်နေပြီဒုက္ခရောက်တော့မဟုတ်မင်းတို့အခုလည်းဒုက္ခရောက်နေပြီခစ်ဆက်ပြီးမင်းတို့ဒုက္ခရောက်အောင်ပါတိုင်းပြည်မငြိမ်းချမ်းလေမင်းတို့ခစ်ဆက်ပြီးဒုက္ခရောက်နေပဲအခုမင်းတို့တောင်းနေမင်းနဲ့ဆိုလဲချို့မင်းတို့ထိုက်တယ်မင်းတို့ကံပဲမင်းတို့ကဘယ်လိုဆိုတော့ရုပ်မှာအောက်တန်းကြတဲ့တော်လန်ကြီးမင်းတို့ပြောတာချင်းချင်းလေးပဲမင်းတို့မနေချင်တာမနေနဲ့ပေါ့မင်းတို့တောင်းမထားမထားနဲ့ပေါ့တောင်းသွားနေတဲ့ကလေးဘာကွာနှောက်ချက်เสียလို့လေအဲ့ဒီတောင်းကဘယ်သူပိုင်တာလဲစစ်တပ်ပိုင်တာမှမဟုတ်တာပြည်သူပိုင်တာပေါ့အများပြည်သူပိုင်တာအများပြည်သူငွေတွေနဲ့အများပြည်သူချွေးနေတာတွေနဲ့အဲ့ဒီတောင်းလေးတစ်ဆောင်ရဖို့ရေးကိုဘလောက်မင်းရလဲဘတ်ဂျက်ချဖို့ရေးဘလောက်စိုးနေတာလဲတိုင်ပင်သားလဲတွဲဘက်ကနေပြီးအလေတန်းကနေပြီးတော့အထက်တန်းပြအောင်လို့ဘလောက်ဆရာဆရာမတွေဘဝတွေနဲ့ရင်းပြီးတော့အဲ့ဒီကရက်တရားလူတွေ
ဘောတွေနဲ့ရင်းပြီးတော့အဲ့ဒီဟာလေးရဖို့ယူဘလောက်တောင်တောင်းခံထားတယ်လေစိုးရနေရှိမှာဒါလေးကိုဘယ်တော့လွယ်လွယ်နဲ့ဘယ်လိုဖြည့်ဆည်းပလိုက်လဲနှစ်တည်းအများကြီးတူတာတယ်ဘယ်လိုလွယ်လွယ်နဲ့ဖြည့်ဆည်းပလိုက်လဲအဲ့ဒီကတင်းတေခံကကျွန်တော်တို့ဆိုတော့အဲ့ဒီတင်းတေခံပေါ့ CRPH NUG နော်မင်းတို့ DBS မင်းတို့မျိုးတော့ဘာတက်လို့ညာတော့အေးမင်းတို့ကောင်တွေတင်းတေခံမယ်အဲ့မို့နိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီနေနဲ့လေအဲ့ဒီဥစ္စာတွေပြင်ပေးတယ်မလို့အဲ့ဒီကသမိုင်းတက်လိုက်ကြတာအဲ့ဒါတို့ကပဲမင်းတို့ပဲတောက်ခံနိုင်မလားဟောပဲတောက်ခံနိုင်မင်းတို့ကြည့်ကြဟောမင်းတို့ကပဲကြောင်းမနေပဲနေနိုင်မလားဟိုကောင်တွေကပဲရက်ကတမရှိတောင်းမိလိုက်မင်းတို့ဘွက်တော်ပေါက်သွားအောင်ပဲသွားဆောင်းလုံးချုပ်တယ်မင်းတို့လုံခြုံရေးပါယူနေရတယ်ကောခိုင်းရက်ကတမရှိပိတ်တယ်ကွာဆိုရင်မင်းတို့ဘာလုပ်မလဲဒါပေမဲ့ဖွဲ့စည်းပုံရရှိနေသေးလို့မင်းတို့ဒီတိုင်းလုပ်ပေးနေရနော်2000ဖွဲ့စည်းပုံရှိနေလို့မင်းတို့ခံကောင်းနေတာသူ့ရဲ့လူရိုးလို့တွေတိုင်းမင်းတို့ဒီအစိုးရကလုပ်ပေးနေတာနော်အေးဖင်လဲခေါင်းလဲတဲ့နှစ်ဆိုတာခဏလေးဖွဲ့စည်းပုံမရှိတော့ဘူးဆိုလို့ကတော့မင်းတို့ခေါင်းတွေကိုတက်နေမှာဟောမင်းတို့ဘုံခွဲလာတော့မလို့တောက်ပိတ်တယ်ကွာဘေကောင်ပါသွေးမှာလေမင်းတို့ဖွဲ့စည်းပုံမရှိတော့ဘာမှလုပ်လို့မရတော့ဘူးအခုကဖွဲ့စည်းပုံရှိတယ်လို့မသက်တာလားဒါလည်းမင်းတို့သိမှာမဟုတ်ပါဘူးဘာအတွက်ကြောင့်ဘလို့ဖြစ်နေဆိုတော့မင်းတို့သိမှာမဟုတ်ပါဘူးမင်းတို့ကနေကဘာဟိုပေါက်ပန်း40တိ6ပြောနေတာတော့ပဲယုံတော့ရေးလေးအားလားနဲ့ဟိုဆိုတော့ရက်ွက်ယုံမီးနဲ့ချိုးတယ်ရက်ွက်မှုချုံမီးနဲ့ချိုးတယ်အဲ့ပြည်သူပိုင်နေနော်ဘေးမင်းတက်လာအဲ့ဒီရက်ွက်ယုံကတက်လာတဲ့မင်းတောင်းထမ်းဆောင်ရမှာပဲအခုအဲ့ဒီတာတွေမရှိတော့အဲ့ဒီဆုံးချုံသွားတယ်နိုင်ငံတော်ကအဲ့ဘတ်ဂျက်နဲ့ချီးပြီးတော့မရှိမှာပဲဆိုရတော့အဖေကချင်းချင်းလေးပဲငါပြောတာချင်းချင်းမင်းဗမာနိုင်ငံဘာဖြစ်လဲကြပြီတော့မရှိဘူးလားမရှိချီးမှာပဲတော့ချီးမဲ့နိုင်ငံနဲ့အစင်တရုတ်ကတော့မင်းကလည်းအတိုးရချီးမဲ့ဆိုတော့မချီးမဲ့ကောင်အစင်တဟိုကောင်တော့ချီးမှာပဲအေးနောက်ဆုံးမဆက်နိုင်ပါလေထုံးစံတိုင်းပေါ့အဲ့ဒါကိုရီဘွားဗမာပြည်ကကြည့်နေတဲ့မိဘပြည်သူတွေကွာတွေဘွားကိုခွင့်ပြအောင်လုပ်တာအခုမင်းတို့ CRPH တို့ NUG တို့ကဗမာပြည်သူလူထုတရက်လုံးကိုဗမာနိုင်ငံတရက်လုံးကိုခွင့်ဆက်သွင်းလိုက်တာမင်းတို့ကောင်ကြီးတိုင်းကြီးကိုစုပ်ပြက်တက်ပြီးတော့ကွာဖြစ်သွားအောင်ဟိုတောင်းနေမရှိတော့ဘူးဟမ်ငကိုကမှပညာမတက်လို့ဟိုမယူရဲတွေနဲ့လမ်းမေးခွေးလေးတွေများတယ်ကြားထဲမှာအခုပို့ဆိုးပေါ့ပြည့်ပြည့်တဲ့ဆက်များဖို့မရှိတယ်ကြတာမင်းကောင်းလာဖို့ဆိုတာမရှိဘူးမင်းအဲ့ဒီတောင်းတစ်ချောင်းမင်းတို့ချွတ်လိုက်တယ်ပြီးတောင်းတစ်ချောင်းပြန်ပြီးဖို့ဘယ်နှစ်ဆောက်မှထင်လို့လဲအဲ့ဒီကကလေးတွေဘယ်မှာတောင်းသွားနေတော့မလဲတောင်းဆိုတာသူ့ရွယ်နဲ့သူတက်ရတာမင်းတို့အသက်ဆက်နေပြမှာသူကလည်းစတက်လို့မရဘူးအဲ့တော့ကိုယ့်ရဲ့ဘဝကိုမင်းတို့ရဲ့လမ်းကိုမင်းတို့ရွေးချယ်တာဒါကိုလည်းအဲ့ဒီမှာရှိနေတဲ့အဲ့ဒီမြို့ကန်တွေလည်းအသုံးမကျတာအချင်းတော်ပြောမယ်ဆိုတော့ပလင်းလူဘူးဆိုပေါ့ဗျာနော်အဲ့ဒါကြောင့်ခင်ဗျားတို့လည်းခင်ဗျားတို့မြို့နယ်ကခင်ဗျားတို့တောင်းနေမိချုပ်ခံရတယ်ခင်ဗျားတို့သားသမီးတွေပဲတောင်းမတက်ရမှာကိုထိုက်တယ်ကိုကန်နေနော်ကိုအကိုကာကွယ်ရမှမသိဘူးကိုအကိုဆောင်းချောင်းမှလည်းမသိဘူးကိုရက်ကိုဆောင်းချောင်းမှလည်းမသိဘူးဘာမို့လဲကလေးကိုရလာပြီးမီးတွေလာချိုးတော့ဒီတိုင်းကြည့်နေကြတယ်ခင်ဗျားတို့လည်းအဲ့ဒါစစ်တပ်ပိုင်နေတာမဟုတ်ဘူးအဲ့ဒါခင်ဗျားတို့စောင့်ထားတဲ့အခွန်တွေနဲ့ခင်ဗျားတို့ချွေးနေစာတွေနဲ့စောက်ထားတဲ့ခင်ဗျားတို့ဟာတွေရဲ့ခင်ဗျားတို့ရဲ့မျိုးသက်တွေကိုသင်ပေးမဲ့နေရာဌာနအဲ့ဒါမရှိခင်ဗျားဘယ်လိုဖြစ်မလဲဒါဝိုင်းစောင့်ချောင်းမှမသိပဲနဲ့လက်ကုပ်ဝိုင်းဩဝါပြီးပြီးတော့လိုတူလိုပါလုပ်နေတဲ့မြို့တွေကြီးပါတွေနောက်ရွာတွေပါရှိသေးတယ်ဆရာသမားတွေလာလို့တရွာတော့မောင်းလို့အဲ့ဆရာသမားတွေနဲ့အော်လို့မဆုံးမောင်းလို့တော့ထွက်သွားလိုက်ပေါ့မတင်တော့ဘောအမလေးမြဗျာလာလာကပြောသူရနေမှာပဲအုံတော့မြအသွားအစားခံနေလို့နေဘောအဲ့ဒီရွာတရွာလုံးစာမတက်ပြင်မနဲ့နေဘောတော်သူလိုပဲလုပ်ဘောအဖေကချင်းချင်းလေးကိုချင်းနေတာကိုချိုးအောင်လုပ်နေတာဘာမတက်ချင်တဲ့လူကိုခင်ဗျာမမတော့ပြီးခေါ်နေကြလည်းမလို့တောင်းမတက်ချင်တဲ့လူကိုအတင်းစုခေါ်ကြမလို့
然后对话的嘞，我找个人把包嘛什么讲，啊，你说包嘛的嘞没弄的，路条也山道，路，可能要路屋里的，来开路没有，找个人打屁股就路不，都没得钱了没得哪里，啊，完了就不路，但是那路得来没，可能就那里你不是我的，对，来人啦，呀啦，都分别没去分别来，但是那路得，但是那路呢，哪位？ဘာမှမဟုတ်တာတွေကိုသွားစားနေတယ်နိုင်ငံတော်ကအကြီးအကဲတွေနိုင်ငံတော်စီမံထုတ်ရေးကောင်စီကလူကြီးမင်းတို့ကိုလည်းနေ့လာရက်ခံနေတယ်ဘာမှမဟုတ်တာတွေကိုအုံတော့သိသွားစားမနေနဲ့မတက်ချင်သွားလိုက်သွားနေပါသေးတက်ချင်တဲ့ကလေးကိုလည်းကောက်ကွယ်ဆောက်တော့ပြီကျွန်တော်တို့ပြောတာချင်းချင်းလေးပဲကျွန်တော်တို့အော်နေတာချင်းချင်းလေးပဲပညာတက်ချင်တဲ့ကလေးကျောင်းနေခြင်းတဲ့ကလေးကိုတော့ခင်ဗျားတို့ကောက်ကွယ်ပြီးဆောက်တော့ပြီမတက်ချင်တဲ့ကလေးအတင်းခုတ်ဆွဲပြီးလည်းခေါ်ကြမလို့ဘာအိုးတွေမှလည်းထုတ်ကြမလို့နော်အဲ့တော့မယောင်ရစီမလူနဲ့နေချင်းရင်နေမနေချင်းရင်နေကျောင်းကတော့သူဖွင့်ချင်တယ်လို့ဖွင့်လိုက်တယ်ဟုတ်ပြီဖွင့်ချင်တယ်ဖွင့်မယ်တယောက်ချင်းတယောက်တင်ပြီးလိုက်နှစ်ယောက်ချင်းနှစ်ယောက်တင်ပြီးလိုက်ဟာအတန်းကြော်တာတွေအသက်ကြီးလို့ဘာမှမလုပ်နဲ့သူကသူကျောင်းနေရမှရွယ်ကျောင်းမနေမှတော်သူလမ်းမနေတာနေမစီပေါ့ဗျာဒါဘာဆက်ရမှာမလို့အပြင်ကျောင်းတွေအကုန်လုံးခင်ဗျာအဲ့ဟိုလို့စီရီယာမှာဝင်သွားတဲ့လူတွေအကုန်လုံးဆရာဆရာမတွေအကုန်အပြင်ကျောင်းမှာသိမှညာသားအကုန်လုံးခင်ဗျာနိုင်ငံကုန်သိအပြည့်ချင်းချင်းလေးကိုချို့အောင်လုပ်တယ်တခါလေတိုက်လေနိုင်ငံတော်စီမံချုပ်ရေးကောင်စီကတနာတဲ့ဟောက်တနာမတနာတော့တနာရင်ခင်ဗျားဒုက္ခရောက်ပါမယ်အခုခင်ဗျားကြည့်လိုက်ဘေးအောင်ပဲလွတ်ပြီးပရောက်ရင်ခင်ဗျားခွေးအောင်နေဟောင်းကြတာကြီးအခုခင်ဗျားအခုနိုင်ငံလက်ရည်စင်ကောင်လေးလေခင်ဗျားပြပြတဲ့ရေးယူပြန်ရောက်ရင်ဒီကောင်လေးဗမာပြည်မှာရှိနေလို့လေကျွန်တော်နိုင်ငံတော့ဘာအတိုးမှမရှိဘူးနော်ဒီကောင်လေးကန်လို့လေကျွန်တော်တို့နိုင်ငံတော့ဘာအတိုးမှမရှိဘူးဒီကောင်လေးမကန်လဲဘာအကျိုးမှမရှိဘူးကျွန်တော်တို့မြန်မာပြည်ကဘတ်ဂျက်နေတာခင်ဗျဒီကောင်တို့လက်လာပေးထားပဲဖတ်တယ်အဲ့တော့အဖေကချင်းချင်းလေးသွားတဲ့လူကအကုန်လုံးကိုခင်ဗျတခါတည်းလေစိုက်တာနဲ့အချုပ်တဲ့တခါတက်တာမြန်မာပြည်လေခွေးရောက်လာတယ်အချုပ်ကတခါတည်းဖင်ထိုးတာအဲ့ကောင်အခုဂျပန်မှာဘလုတ်ကန်ကောင်အကုန်လုံးစီရီယံလောက်ပါပြီမလုပ်ဘဲနဲ့စီရီယံလည်းလုပ်ချင်သေးတယ်လာလာကြောက်လည်းလိုချင်တဲ့ကောင်တွေကျွန်တော်ပြောတာချင်းချင်းလေးပဲမြမလက်ရွေးစင်ဆိုတာအလကားလက်ရွေးစင်မဟုတ်ဘူးနိုင်ငံတော်ကလာလာပေးထားတာနိုင်ငံတော်လက်တော်အဲ့လိုလိန်စားလို့မရဘူးမလုပ်ချင်ဆွမ်းတော့မတွားချင်မကန်ချင်စားတယ်မကန်ကြမလို့ဒီဟွာကိုတစ်ခါတုတ်ထွက်ရမှာဒီရောက်မှလာပြီးတော့ဖင်ရားလို့မှလက်တော်တော်ကလာမတောင်းနဲ့တခါတည်းကိုဆွဲတင်ထားလိုက်ဂျပန်နိုင်ငံအဲ့ကောင်တွေခေါ်ထားတယ်လေခေါ်ထားမလို့ပေါ့ကိုယ်နိုင်ငံအတွက်စံကုန်မြေလေးတွေတော့ခေါ်ထားမလို့ပေါ့ဘာလွမ်းပြန်မလို့ပြန်မလာလေကောင်းနေပဲကိုယ်နိုင်ငံအတွက်ဘာကျွန်တော်ကအချင်းချင်းနဲ့ဒီကောင်တွေပြန်လာတော့ကိုယ်နိုင်ငံအတွက်ဘာဘယ်နေရာဘာတော့မှာပို့လေဘယ်နေရာမှာနိုင်ငံအတွက်မှာအကိုကောင်းဆုံးပြည့်တဲ့ကောင်တွေဘာမှသိလွမ်းပြန်မလို့ကိုလောက်တာကြည့်တာကိုလို့အဲ့ဒါဆိုတော့ကျွန်တော်ပြည်ပကဒီအော်နေတဲ့ဟာတွေတော့ချင်းချင်းပြီးယုံကြချင်းချင်းပြီးတော့ယုံဟိုပပန်းလေးတွေပြောတာကိုမယုံနဲ့ဘာဟိုမှာဆက်နိုင်ငံမှာဟိုပရမသုံးတယုံဖွင့်လိုက်ပြီးလို့ခွေးပြောရင်ခွေးယုံနေတယ်လူဆိုရင်လူမှာလူဆိုရင်အုံတော့ကြီးလူတွေးယုံတယ်မယုံမယုံတယ်မနဲ့ကြောက်ပြီးယုံတယ်အဲ့ဒါလိုက်ပြီးချဲလည်းမချဲနဲ့ဟိုကတော့ရိုင်းတော့ကျွန်တော်ဒီလေမှာပို့တယ်အဲ့ဒါတွေတက်တယ်မရှိဘူးပို့တဲ့လူကတိတ်ခါကြကိုရောမှာအဲ့လိုကိုမဟုတ်ပါလေကိုရောမှာတွေ့နေဆိုတိတ်ခါကြဆက်စရာတော့ကောင်းသေးတယ်ကိုယ့်ရဲ့ငြိမ်ဘယ်လောက်ရှိတယ်ဆိုတာသူများကိုပေါ်ပြနေတယ်လို့ပဲဟာပေါ်ပန်းလေးတွေဟာတာလေးတွေပါကျွန်တော်ထားပါတယ်သူကဟာကမဟုတ်တဲ့ဟာတာချေတာကိုယ့်ကရည်စရာလေးတွေဖြစ်နေတာကာတွန်လေးတွေကိုချဲလို့တာဆိုတော့လက်ခံပါလေဒီဟာကြီးကအတီလိုလိုပါလို့နဲ့ကြောက်ပြောဟုတ်တာလည်းမဟုတ်ဘူးစောက်ချက်လည်းမရှိဒီကောင်တွေကအချက်ကျော်နေဝင်နေတယ်မှားတာဒီကောင်တွေလည်းအချက်ရှိမှာမဟုတ်ဘူးဟိုပပလေးတွေချောက်တော့အဲ့ဒါကြီးအဟုတ်တွေပါဘာတကူပြည်တွင်းစစ်ဖြစ်တော့မှာတော့ဘာဖြစ်တော့မှာတော့ညာဖြစ်တော့မှာအဲ့ပပလေးတွေချောက်ဟိုဟုတ်အဆက်နေဆက်လောက်မှာသွားပြီးတော့ပြစ်တာခတ်တာလောက်ကိုသွားပြီးဟုတ်ကြီးတွေပဲတရေတွေလှိမ့်တယ်
哦，牛羊那边没有那边嘛，别打了，别骂我。第那嘛，第二啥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 ，第二年啥，第二年啥，别打了，我们比准是礼拜差不多的。没有我话，他哪路路没他你的，好几也不理的。刚才你也对啊，叫我说。哎，这人在哪里啊？罗的，你表面的一点那，估计你都要三张表内容，阳光没来搞嘛，估计你三张表内容。ဒီလိုပေါပန်းလေးတွေဘယ်လိုကောင်းနေလဲမသိဘူးဒီလိုမျိုးမဟုတ်မှန်နဲ့ဒီ Facebook ပေါ်မှာမဟုတ်မှန်နဲ့ဒီလိုဖြတ်နေတဲ့ဟာကြတော့ Facebook တရားကောင်းနေမျက်လုံးများကန်းနေတာမသိဒီဘက်ကတက်မတော်ပဲဒီရဲကိုတက်လိုက်ရင်တော့ဘာသူအမိမသိအဖွဲကြီးပဲဖြစ်တော့တာအေးဟိုဘက်ကပြန်ချရင်တက်မတော်ကပြန်ချရင်တော့ပြည်သူကိုတက်တယ်ဆိုဒီလိုမျိုးကြီးတွေဟိုတစ်ဖက်ကြီးတွေတစ်ဖက်သက်ကြီးတွေလိုက်ပြီးတော့အပုံချနေတဲ့ဟာတွေအမမဒီလိုသတင်းတွေဘာတွေကဒီမှာစောင့်ကြည့်တဲ့ဖွဲ့ဆိုတဲ့ကောင်တွေကဒါမိုးတွေမဟုတ်မှန်သူတို့လည်းသိနေတာဒါတွေကဖြုတ်ချရမှာဒီဟာမိုးတွေဝန်နေပြီးလို့ငါတို့လိုဘာမှမဟုတ်တဲ့ကောက်တွေကြတော့2လပေးရတာနေ1လပေးရတာတော်အောင်တန်းသားတွေအောင်တန်းသားကြတယ်ကိုနေတော့လေအဲ့တော့ကျွန်တော်ပြောနေတာဘာမှမဟုတ်ကျွန်တော်ပေးနေတဲ့ message ကဟိုအားကစားနဲ့ဟိုနဲ့ဒီတွက်ချက်လာတာတွေးလို့နည်းနည်းပေါက်ကွဲလာတဲ့ပါလို့ဒီကောင်တွေကအီးနဲ့လေနဲ့တော့မကွဲဘူးနော်ကိုအားကစားပဲချုံးပါတယ်ချုံးပါပါချုံးလို့ပြောနေအောင်မပါဘူးမင်းတို့ကချုံးနေကြပဲချုံးတာကိုပြောနေတာမဟုတ်ဘူးဘာလဲမင်းတို့နိုင်ငံတော်သချင်းမစိုးသလိုလိုလက်3ချောင်းထောင်သလိုလိုအဲ့ဒီကောင်တွေကျွန်တော်ပြောလို့ဘာရောက်တော့လဲခင်ဗျချက်တစ်ခါဆွတ်ထည့်ပလိုက်တော့ပြန်လာခြင်းနဲ့မလာခြင်းနဲ့မပြန်လာလဲဘာမှမဖြစ်ဘူးဒီကောင်တွေမပြန်လာလို့တိုင်းပြည်အတွက်ဘာမှမဆုံးယုံတော့ဘူးနောက်ကိုကျွန်တော်အများနဲ့ပြောလို့နောက်ကိုအဲ့လိုပြည်ပကိုလွတ်တော့မယ်ဆိုရင်ကျွန်တော်တရားစီစစ်ပါအဲ့လိုမဟုတ်ဘူးဆိုခင်ဗျဒီကောင်တွေကလည်းပေါပန်းလေးတွေတောက်ပြောတာနော်ဒါပေမဲ့ဒီကောင်တွေပြောလေဒီလိုတိတ်တော့စိုက်ကြတော့မလိုပါဘူးကိုရီးယားပောက်ကွဲနေလို့ဒါမှနိုင်ငံတော်စီအိုးချိုကောင်စီနေရလဲဒါတွေကဟိုတိတ်ယူဆက်မဲ့အရာလည်းမဟုတ်ပါဘူးသူကလက်သုံးချောင်းမကလို့သူကလက်10ချောင်းပဲထောင်မေးတိုက်တာထောင်နိုင်ငံတော်ကတော့ဒါသိယူဆိုင်ကြတဲ့အကြောင်းမရှိပါဘူးသူကလည်းဒါတွေဘူးလည်းမဆိုင်ပါဘူးဟိုဆွမ်းနာပြောလို့ကျွန်တော်တို့ကတော့အပြင်လူကကြည့်ရတဲ့အနေနဲ့ကျွန်တော်တို့ကပေါက်ကွဲတာပေါ့ဗျာဒီကောင်တို့ဘာကောင်နေလဲပေါ့နော်သူတပည့်စားရင်တော့သူ့ဟောကြည့်ရမှာပေါ့နော်အဲ့လိုမဟုတ်ဘဲနဲ့ဟိုပေါက်ပန်း40ကြီးလာပြီးတော့ဒီအားကစားနဲ့မဟုတ်ဘဲနဲ့ဟိုလက်သုံးချောင်းထောင်လို့ဟိုဘက်ကိုဟိုထောက်ခံတယ်လို့ဒီဘက်ကိုထောက်ခံတယ်လို့မင်းတို့ထောက်ခံနေတယ်မထောက်ခံနိုင်ဘူးထောက်ခံလို့ရတယ်ဘောလုံးပဲပြီးသွားတယ်မင်းတို့ဘောလုံးပဲပြီးသွားပြီမင်းတို့အဆောင်ပါပဲဖြစ်ပါပဲမင်းတို့လိုက်ပြီးတော့ထောက်ခံလိုက်နော်အဲ့လိုမဟုတ်ဘဲနဲ့ချော်လဲရောထိုင်ပြီးတော့မင်းအဲ့လိုမျိုးချောက်မလုပ်နဲ့နော်ပြီးရင်အခုဆွမ်းနာကျွန်တော်ပြောတဲ့ကျောင်းတွေဒီเจ้าတွေရဲ့တန်ဖိုးအဲ့ကြောင့်ပြောတာပေါ့တခိုးကနှကောင်းတခိုးဆိုတာတခိုးကနှကောင်းမှမသိဘူးနော်တခိုးစမိုးတွေဆိုတော့ဒီเจ้าတွေရဲ့တန်ဖိုးကိုတို့ကမသိဘူးနော်လမ်းတွေရဲ့တန်ဖိုးကိုမသိဘူးအဲ့ကြောင့်တခိုးကနှကောင်းမှမသိဘူးဆိုအဲ့ဒါကိုအခုဒီဇက်တွေဖြစ်နေတဲ့အနေထားအဲ့ဒီလိုတို့ရဲ့စိတ်ကတခိုးစိတ်တဲ့ဆိုတော့ဒီပစ္စည်းရဲ့တန်ဖိုးမသိဘူးဒီရဲ့တန်ဖိုးမသိဘူးဒီเจ้าတွေတရားတွေတမိုးကိုမသိဘူးသူတို့ဖြတ်ချင်လို့ဖြတ်ကြတယ်လုံးချင်လို့လုံးကြတယ်နော်မင်းတို့အဲ့လိုလုံးတာကိုမင်းတို့ကထင်နေတာကမင်းတို့နိုင်ပြီလို့ထင်နေရတာမင်းတို့ဆုံးနေတာမင်းတို့အဲ့လိုလုံးတယ်မင်းတို့ကမင်းတို့နိုင်တယ်ထင်တာမင်းတို့ဆုံးနေတာအဲ့ဒါနော်အဲ့ဒါမင်းတို့ဆုံးနေတာနိုင်ငံတော်စီမံရေးကောင်စီနေရလေဒါတွေကိုမှတ်တမ်းပြတာခင်ဗျားတို့ထားတာဘာပြင်ပေးမှာလို့ဘာလို့နောက်သိစောက်ပေးမှာလို့မလုပ်နဲ့ဘာဖြစ်လို့လဲသိလားအဲ့ဒီမြို့ကန်တွေမှာလည်းတာဝန်ကြီးတွေဒီမြို့ကန်တွေရောက်မှလိုပါဖြစ်တယ်အဲ့လိုချုပ်ခံရတာအဲ့ဒီတွေကိုတခြားစစ်အကုန်ပြီး
မင်းတို့ဗလိုက်လွတ်ပေးတာလည်းအစင်းမစစ်လို့အဲ့တော့အဲ့ဒီမျိုးကန်ဒီမှာလည်းတာဝန်ရှိတယ်အဲ့တောင်းနေပြီးတော့လည်းတနာစရာမလိုအဲ့ဒီမျိုးကအဲ့မျိုးနဲ့တနာစရာမလိုဒီကောင်တွေလည်းလိုလိုပါဖြစ်လို့အဲ့တောင်းနေပြီးချုပ်ခါရတာဒီနိုင်ငံမှာလည်းဆိုလက်နဲ့နိုင်နေတဲ့ကိုင်လို့ရတယ်ဆိုပေမဲ့ရဲတားတာတွေလည်းလက်ထက်မှာလက်နဲ့တွေ့ရတယ်တပ်ပစ်တတ်တယ်ဒီကလည်းမြန်မာပြည်လည်းအဲ့လိုမျိုးပဲခင်ဗျားတို့အရှင်မဖောက်ဖို့မစင်စားနဲ့အရှင်မဖောက်ဖို့လုံးဝမစင်စားနဲ့အပြတ်ဖြတ်ရကြီးတာဖြတ်လက်နဲ့တွေ့တယ်ဘာတွေ့တော့တစ်ခါဖြတ်ရကြီးတာဖြတ်ဘာအရှင်ဖမ်းပြီးတော့ခင်ဗျာ1020ချတာလို့ဟို15နှစ်ချတာလို့မလုပ်နဲ့အဲ့ဒီမှာလည်းတစ်ခါတည်းပွဲကိုတစ်ခါတည်းဖြတ်ဘုံတော်တွေ့တယ်အဖြတ်သမားတွေ့တယ်အဲစင်းတွေ့တယ်အဲစင်းမတိုင်ဘူးလားအဲစင်းမတိုင်အဲ့မှာလည်းတစ်ခါတည်းဖြတ်တစ်ခါတည်းအပြီးတစ်ခါတည်းချင်းမလိုက်ငါဟောချုပ်တယ်ဟိုအာယုံနောက်တယ်ပြောထားပြီးပြီအဲစင်းတိုင်အောင်တိုင်ရမယ်အဲ့ဒီအိမ်မှာတစ်ခါတည်းဟောဖြစ်လုံးသားကြီးတော့ပြက်ပြက်သားသားလုပ်ပါလုံးသားကြီးတော့ပြက်ပြက်သားသားလုပ်အပြောစဲမဆွဲနဲ့အပြောစဲဆွဲတာအရေးမကြီးဘူးကြက်နေတဲ့အပြင်းမဲ့ပြည်သူတွေအများကြီးခံရတယ်ဟိုတနေ့ကလည်းမတန်ကွာစီနီယာကွာဖြစ်တယ်ဘုံသားပေါ့လေအဲ့ဒါဆိုတော့အပြစ်မဲ့တွေအများကြီးခံရတယ်အဲ့တော့တို့ရဲ့လောက်ရကလည်းအပြစ်မဲ့တွေခံရတယ်လို့မိရင်နဲ့သူ့ရဲ့ခွင်းဆက်နောက်ဆုံးမပြည့်ပြည့်နဲ့သူ့ရဲ့မိသားစုအပြစ်မရှိဘူးဆိုပေမဲ့လည်းသူလည်းအပြစ်မဲ့တဲ့လူတွေသိတယ်ဆိုတော့သူ့ရဲ့မိသားစုတွေလည်းအပြစ်မဲ့တဲ့လူကျွန်တော်တို့ကထိုက်တဲ့တန်အပြစ်ပြန်ပေးရမှာပဲဒါပဲသူ့ရဲ့လောက်ရကလည်းအပြစ်မဲ့တဲ့လူတွေထိခိုက်တယ်လေအဲ့တော့အပြစ်မဲ့လူတွေထိခိုက်တဲ့လူတွေလည်းအခုဆုံးတာကျွန်တော်ပြောသလိုဒီလိုလက်နဲ့နေနဲ့ဟွာရင်းနဲ့အကြမ်းဖက်နေမိတယ်နေနေသူတို့မိသားစုတွေပါမှတာဝန်ရှိတယ်အဲ့လောက်တာစီတာအပြတ်လို့ပါဟိုတုတ်မလုပ်ပါနဲ့လောက်တာကြီးပြတ်ပြတ်သွားလို့ပြတ်ပြတ်သွားတာရှင်းမလိုက်ဒီကောင်လေးအလိုမှတန်တာပြတ်ပြတ်သွားလို့မရဘူးလက်ကပပလေးတွေကိုဘာဒီကိုကြောက်ပြီးဟိုနားလေးဘုံခွဲလိုက်ဒီနားလေးဘုံခွဲလိုက်နော်မင်းအဲ့လောက်ခွဲနေတဲ့ဘုံဘာဖြစ်လို့ LND ရုံးမှာမပေါက်တာလဲမြန်မာတပြည်လုံးမှာ LND ရုံးညို့နေတိုင်းမှာအကုန်ကြီးတယ်ဘာဖြစ်လို့ LND ရုံးမီးမလောင်တာလဲဒါအောင်မင်းတို့ကအချက်မရှိဟိုဟာမရှိဟိုတက်မတော်ကိုလွှဲချပေါက်ပန်း40ပြီးဘာပြူတော်လေးလွှဲချလိုက်တက်မတော်လွှဲချလိုက်တက်ခိုင်လွှဲချလိုက်မင်းတို့ရုံတရောမှမီးမလောင်မြန်မာကမုတ်စိတ်တွေအများကြီးပဲဘုံပေါက်တဲ့နေရာတိုင်းမှာကြည့်လိုက်အဲ့ဒါမှမုတ်စိတ်ကင်းစင်းတဲ့နေရာပဲဘယ်လိုဘုံပေါက်လဲလမ်းတော်လမ်းလာတော့မှမုတ်စိတ်ရှိရတယ်ဘယ်လိုဘုံပေါက်ရဲလို့လမ်းတော်လမ်းလာတော့သူတို့နေတဲ့နေရာတော့လမ်းတော်လမ်းလာရှိတဲ့နေရာတော့ဘယ်လိုမပေါက်ဘူးအဲ့ကိုရီမမာတွေကြည့်ရတယ်ဘယ်လိုဖောက်လဲအဲ့တော့ဒါဘယ်သူလုပ်တာလဲဆိုတာလူမပြောနဲ့မင်းခွေးသွားမေးတော့သိတယ်ဒါကိုပပလေးတွေပြီးတော့တက်မတော်လွှဲချရဲလွှဲချတက်ခိုင်ကိုလွှဲချမင်းတို့တက်ခိုင်တော့ဖောက်မှာတော့မင်းတို့ LND ရုံးတရုံးမှတော့ကြမှာမဟုတ်ပြီးဆိုပြီလို့ဒီဘက်ကကတော့မင်းတို့တော့အောက်တန်းမကြဘူးမင်းတို့တော့စိတ်ကြအောက်တန်းမကြဘူးဘာဆိုကြပါနေစမလည်းမရှိဘူးနော်မင်းတို့လို့အဲ့လိုတော့စိတ်ကြအောက်တန်းကြတဲ့ကောင်တွေမပါဘူးသူကသူနိုင်ငံရေးရတယ်နိုင်ငံရေး policy ရတယ်မင်းတို့ပါတီနဲ့ဝါနေတာဖြစ်မှာမင်းတို့တော့အဲ့လိုအောက်တန်းကြတဲ့ခွေးလောက်တော့မှတမုံကြီးစိတ်တက်လို့ဒီတက်ခိုင်ရေးပါလည်းမရှိဘူးနော်မင်းတို့ကနေတားအောက်တန်းကြတဲ့ကောင်တွေစိတ်ကြရေးအားအောက်တန်းကြတဲ့ကောင်တွေမတူဘူးဟိုမေမလို့မေမရတဲ့ဟိုကိုလောက်ပြီးတော့ကိုယ့်ရဲ့ထောက်ကိုမြင်နိုင်မယ်ဟိုလူလွှဲချဒီလူလွှဲချကိုလောက်လုပ်တယ်ပေါ့ဘာဖြစ်လဲဘာကုသတယ်လို့လဲဘယ်တတိကြီးလောက်ရမဟုတ်ဘူးလားပြီးဟိုတရင်ကတင်ဟိုမီစီမာတို့ဟိုမြန်မာတော်တို့ကတင်အောက်ကကွန်မန်းတွေကိုတော့ဝိုင်းပြီးရေးနေကြတယ်အကြက်ခိုင်ရဖောက်တာဘောဖောက်တာဘာဖောက်တော့ခွေးမသားတွေမင်းတို့စောက်ချက်လည်းမရှိကြဘူးအခုချိန်ဒီကငါပြောတာချင်းချင်းလေးပဲမင်းတို့ကြက်ခိုင်ဖောက်တယ်လို့ပြူစောလေးတို့ပဲလုပ်တယ်ဆိုရင်LND ရုံးဘာဖြစ်လို့မင်းမီးမလောင်သေးရလဲအခုချိန်ဒီ LND ရုံးမှာဘာဖြစ်လို့ဘုံပေါက်သေးရလဲမုတ်စိတ်ကြီးနေတဲ့နေရာကိုပြောသေးဘူးလမ်းသွားလမ်းလာရှိတဲ့နေရာမှာဘာလို့ဘုံပေါက်သေးရလဲ
Land one land, same as Jorano, did a Yobu. I never made no big on the poly, Mino tea, Mino tea. No, Chamachi, Samuel, Mino, who knows I did not know somebody name. No? You know, I shall have you. They got one away. I shall have you. Ono Gale, Sanato, Ono Gale, Temple, Minogonia. But do the Babio, Mino of it, Yo, Nira. Hola, Pinaina, oh, whatever, we want your Canadian. Pioni on him, yeah, good Jenny, the only good Jenny, 17 Pioni. Throw 90 to Ivy. No? Throw 90. Oh, the matter of could be a me. And you know, oh, people are telling them, a good Jenny, 17 Pioni. Throw what do I think of like me, Yadi left like me, Papa in South Pioni, you know? A good Jenny, Papa in South Pioni. Shall never set away. I don't know you're saying, why, never. Oh, get to Jimmy in a party. Yaya, but I'm changing it. He only go, Yomini, he only got Barnet, Conia. They are young. Mohoka Hoka is a Pura. They are young, Truga, Jeppe, Neo, Truga, Jeppe. I went through a bar, Jenny Laser. Truga to delay, ho, I like the Yari. I go money on Yai to allow the Horija. Hold up, Bata. I thought I was Yuri. Digonia, who goes to know, shall never sit down there. I shall have you. Party for one lady when I talk about everything. Oh, when I know Balago, oh, England, Mamma, Party going to everything. A good lady going to live so thing. The Vega of Yona doing Giale, a good lady. Party going to everything. Good lady lives so thing. Never, New York or Neodoro, Tiaro, Veto, through language no Tiaro. Better, a Sarah Sabai Dane. Ah, hold the Yoga Pisca with Palette, Kivaga with Palette. Ah, Biana Rolodoma, Yabolodoma. Yes, any teacher they pay. Through village and a good Talano to Honey. Talano to the village, Talano on Television down. I will draw the one of those to Channel. A 7 on an election idea. A week at 7 on the Village Jodio. No? Oh, Santa Dragon of Belgium. No? Santa Dragon of Belgium. However, Maniane, a Maniagura, yeah. Lady. Come here, I mark and blow it, Maria in your polar away. Now, come here, you go near Bali. Do the other way, no? Oh, Papa needed to tell you, Hoga, and time you don't have to say, Adumi, go look for, ICG. I think I want to be a land. Papa needed to tell you to be to the old Mamisui. A good, the generation that clearly go to Makokai. Since the number of double eating, we know what Ludation do. We know the number of that my idea, me what you challenge, go be. We know what, you want to know, we know Ludation, we know Pama Maluga. Yeah, one whole like him in it. While I did live the Nancy way, you know, Vietnam was in. Ah, but one leader you are. You do take up the agent and engineer, and the country nobody young. No, see why I put in Alo big, Bama Lulumia. No, see why I Alo big, Lulu Salamia. The Jarama is not what Niosa, Maria, who now move well, Dina move well. He's like Hulu Loja. Bama, but she was saying to Mingla on an Oma, but now Yumba, oh, Tanja, Mingala never won't get the we don't want to whip like by the neighbor Sudoma. We don't let Boma be the Mabe. Kiva Kika, a year more Kika, who Kitia, me. Now, Nabione, knit out that Abu, nothing of Goo. Chesco would be later. We know to me other guy a car, to me, Mingala, you need else. Yes, Yoma, of Danja later, eh?
မျိုးသားသမားနဲ့နမ်စီရီယန်ဆရာမလေးမင်္ဂလာဆောင်ဖြစ်လို့ဆိုပြီးတော့လက်ဖွဲ့ထဲမှာဘုံထည့်ပေးလိုက်ပြီမင်းတို့ရုပ်မှာတော်တော်အောက်တန်းကြတဲ့ပုံကြီးမင်းတို့တော့မင်းတို့ generation Z တွေတော့ရုပ်မှာအောက်တန်းကြတယ်ငါတစ်ခါမှမတွေ့ဘူးသေးဘူးကဘာကြီးမှာလည်းဖြစ်နေပါအများကြီးပါနော်ကဘာကြီးမှာလည်းဖြစ်နေရအများကြီးပါဒါပေမဲ့မင်းတို့တော့ရုပ်မှာအောက်တန်းကြတယ်လို့မတွေ့ဘူးတကယ်ကိုမှရုပ်မှာအောက်တန်းကြတဲ့ပုံကြီးကဲအဲ့သူတို့အကြောင်းပြောနေလေပြီးမှလည်းမဟုတ်ပါဘူးကဲကျွန်တော်ဆိုလိုချင်တာကတော့ဒီလိုပါနိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီအနေနဲ့လည်းနောက်ကိုပြည်ပကိုလွတ်မယ်ဆိုရင်တခြားစစ်ပါတိတ်ခါကြပါတယ်နိုင်ငံတိတ်ခါကြပါဒီကောင်တွေကနိုင်ငံကိုဆောင်သွားတာမဟုတ်ဘူးဒီကောင်တွေနိုင်ငံကိုဆောင်သွားတာမဟုတ်ဘူးအပြင်ရောက်သွားနေမယ်ဒီကောင်တွေကကျွန်တော်တိုင်းပြည်ကိုအမျိုးမျိုးပုံတိတ်ခါကြောင်းလုပ်တဲ့ကောင်တွေကြီးပဲမစ်တွေလည်းဒီလိုပဲအဲ့ဒါနောက်ကိုမလွတ်ပါနဲ့အခုအားကစားကျွန်တော်ပြောတာချင်းချင်းလေးပဲဦးစီးဦးကိုက်တော်တဲ့လူဒီကောင်တွေကဗာလေအတရားဓမ္မပဲခေါ်ပြီးတော့လာကန်နာတဲ့လာကန်လို့ပဲအစိုးရကပဲသူတို့အတရားဓမ္မခေါ်ပြီးတော့လာကန်ခိုင်းတယ်ဆိုတဲ့အနေထားလို့သူတို့အနေထားအဲ့လိုဖြစ်နေနော်အဲ့တော့အဲ့ဒီဥစ္စာတွေကိုလည်းမိမိရစစ်အခုပြန်လာတဲ့ကောင်တွေကိုလည်းမိမိရအရေးယူနော်နိုင်ငံဟွာကိုတိတ်ခါကြောက်လုပ်တဲ့ကောင်တွေနော်ပြီးရင်အခုကျောင်းနေပြန်ပြင်ဖို့မစင်းစားနဲ့ပြန်ပြင်ဖို့မစင်းစားပါနဲ့ကိုလောက်တာထိတာကအဲ့ဒါကထားလိုက်အောင်ကိုမှ80ပြတိုက်ပြည်ငင်းချမ်းမိုးနဲ့ဟွာမိုးနဲ့ဟာကိုပဲကိုကကြီးလောက်ရမှာအဲ့တော့တိုက်ပြည်ငင်းချမ်းမိုးကိုအရင်ဆုံးလောက်ရမယ်ဒီဟာတွေထားလိုက်ဒီတောင်းနေတို့တော့မှတ်တယ်မယ်ဒါနောက်တစ်ချိန်မှခင်ဗျ50 နှစ်ကြာရင်50 နှစ်တော့ဟောပါဗျာနောက်3 နှစ်ဆိုရင်တော့ပါနော်အဲ့ကောင်တွေကြောင်းနေရတဲ့ကောင်တွေမင်းတို့ချိုးခဲ့ကြောင်းတွေမင်းတို့ထိုင်နေမင်းတို့ကံပဲလေဒါပဲနော်ကိုထိုင်တယ်ကိုကံပဲနော်ကိုလုံးလာရှိတာကိုလုံးနိုင်ငံတော်စီမံရေးကောင်စီနေနဲ့လူကြီးမင်းတို့လည်းကိုလုံးလာရှိတာကိုလုံးဒီကောင်တွေဟွာဖြစ်မနေနဲ့နော်တိတ်ပြီးဂရုစိုက်နေတယ်ကိုလုံးလာရှိတာကိုလုံးကိုနိုင်ငံစီးပွားရေးလူမှုရေးပညာရေးနော်အမျိုးဘာသာသာသနာကိုကတိုးတက်ကြီးပွားအောင်လားကွယ်မို့လို့ကျွန်တော်တို့ကယုံကြည်ပြီးသားပဲမြန်မာတပ်မတော်လို့ရင်မဖြစ်ဘူးဆိုတော့မဖြစ်ဘူးဖြစ်ကိုဖြစ်မှာမအောင်မြင်တယ်လည်းတောင်းကြည့်ဘူးအောင်မြင်တယ်ကိုယ့်ရဲ့ဘာနဲ့ဝင်လာကွယ်မို့တော့ဒီကောင်တွေကိုတိတ်ပြီးတော့ဟောဖြစ်မနေနဲ့နော်လောက်ပါသေးသူတို့ဘလောက်ကြောက်လုံးနေပါလဲသူတို့ထိုက်တယ်သူတို့ကံပေါ့နော်ဒါပေမဲ့အထုံးတော့ကျွန်တော်ပြောလို့ပါဗျာကြောင်းမတက်တဲ့လူကိုအတင်းအဓမ္မခေါ်နေကြမလို့ပါဘူးဒါသူ့ထိုက်တဲ့သူကကြောင်းတက်တဲ့ကလေးကိုတော့နိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီတွေနဲ့အပြည့်အဝတာဝန်ယူပေးရမယ်အပြည့်အဝကာကွယ်ပေးရမယ်ဥပဒေဘောင်တွေနဲ့ကာကွယ်ပေးရမယ်ဥပဒေဘောင်တွေကနေထိုင်တဲ့လူတွေအားလုံးကိုလည်းဥပဒေရကာကွယ်ပေးရမယ်ဥပဒေကိုကျော်လွန်ပြီးတော့လုပ်နေတဲ့လူတွေလည်းဥပဒေရပြင်းပြင်းထန်ထန်ရေးယူရမယ်စီရီယန်တွေလည်းဒီလိုပဲစီရီယန်တော့ဝင်သွားကြပြီအခုမှခင်မကောင်းမှပြောင်းဝင်လာတယ်အတွင်းထဲမှာဆောက်လို့မလုပ်ဘူးလို့အသာကြားနေတယ်စီရီယန်တွေတော့ဝင်သွားကြတယ်အတွင်းထဲအခုပြောင်းဝင်လာကြတယ်နန်းစီရီယန်တွေကိုပြဿနာလိုက်ချတယ်ဆောက်လို့မလုပ်ကြဘဲနဲ့အတွင်းထဲမှာလာပြီးတော့ဟောဖြစ်နေတယ်ဒါတွေကိုလည်းပြဿနာရေးယူနော်ပြဿနာရေးယူဟိုဟာဖြစ်တခါတော့လောက်ဖြုတ်ပလိုက်တိတ်ပြီးတော့ဟောဖြစ်နေကြမလို့ဘာလို့လဲဆိုတော့ချန်ကျော်တဲ့နမချန်ကျော်မှာပဲအဖေကချစ်ချစ်နေနော်ချန်ကျော်တဲ့နမဆိုအချိန်ကုန်တင်းမတင်းတော့ပြန်ကျော်မှာပဲအဲ့တော့ဘာမှမထူးဘူးအဲ့တော့စရရမှာအခွင့်ရှိလုံးမှာတခါတည်းကချင်းထားလိုက်အလုံးလက်မဲ့တွေအများကြီးပါခေါ်ပြီးဟောဖြစ်လို့ရပါလေနိုင်ငံတော်တစ်ကတည်းကပြန်စပြဗျာနောက်ဆုံးချင်းတော့တစ်ကပြန်စပလိုက်ဒီ2015ကနေ2020မှာဖြတ်စည်းထားတဲ့အကျဉ်းစဲတွေအားလုံးကိုဘာတစ်ခုမှမယူနဲ့တော့2015ကနေပြီးတော့2020ဒီမှာတိုင်းပြည်ကိုဖျက်ထားတဲ့ဟာတွေဘာတစ်ခုမှမယူတော့တစ်ကနေအကုန်ပြန်ဆောက်ဟိုစီလောင်သွားလိုက်ပြီဘာမှထွေလူလိုက်ခေါ်နေရမလို့နိုင်ငံတော်ရဲ့ဝန်ထမ်းဥပဒေရအရေးယူဖြုတ်ပလိုက်ဒါပဲနောက်တော့သူဖြစ်လာနိုင်မယ်မဖြစ်ဘူးဆိုတော့မရှိဘူးငါမရှိမဖြစ်ဘူးဆိုတော့မရှိဘူးနော်သူတို့မရှိလို့မဖြစ်ဘူးဆိုတော့မရှိဘူးကိုယ်ကိုလှုပ်လိုက်နော်အားလုံးတော့သူစင်ပြေသွားလိုက်မယ်ဘာနန်းစီညံတွေကိုနန်းစီညံသမားတွေတော်တော်အေးစစ်နေတာနိုင်ငံဝန်ထမ်းကောင်းတွေနေသားပါသူတို့ဂုဏ်ပြုပွဲတွေလုပ်သူတို့အကုန်လုံးချင်းမြောက်ပေးသူတို့ဟွာတွေလုပ်နော်သူကောင်းပြုအဲ့ဒါမှမင်းကောင်းမင်းမြတ်လို့ခေါ်တာဘာမှမဟုတ်လေတခိုးချိုးကိုသွားပြီးဆွဲလမ်းမနေနဲ့တခိုးချိုးတွေကတခိုးလိုပဲနေမှာပဲထားလိုက်အချက်သမားအဲ့အချက်သမားနောက်ဆုံးတစ်နေ့သွားဆိုနေဆက်ရောက်ပြီးတော့သွားပြမှာပဲနော်ဘာမှလွှမ်းနေကြမလို့ဒီကောင်တွေတောင်းတကြရေမကုတ်ပါဘူးဘယ်တော့ကြောင့်ကိုနိုင်မှာမို့လဲသူတို့ဘယ်တော့ကြောင့်လုံးနိုင်မှာမို့လဲဒီပြပမှာလဲအလူကဏ္ဍတပြေးတွေနဲ့
တိတ်မခေစားတော့ဘူးလေအလူကလည်းတိတ်မရတော့ဘူးအဲ့ဒီထိုင်းတဲ့ဟွာနေတာအဲ့အချဘက်ကတာဟွာဖြစ်နေတာအဲ့ထိုင်းနိုင်ငံကိုထိုင်းနိုင်ငံဆိုရကိုလည်းမိမိရ post လုပ်လိုက်ထိုင်းနိုင်ငံမှာအလူကနေဆိုအဲ့ကောင်တွေဖို့ဖမ်းလိုက်ပြီးပြီအဲ့ရဲမျိုးတို့ဖို့ဂျိုးထောင်းနေတာအဲ့ ACD ကိုဂျိုးထောင်းနေတာအဲ့ ACD ဖို့ဖမ်းခိုင်းလိုက်ထိုင်းထိုးတော့ဖမ်းခိုင်းလိုက်ပြီးတော့ပြီဘာမှလုပ်လို့မရဘူးဒီကောင်တွေအလူငွေနဲ့ရက်တည်တဲ့ကောင်တွေဗျာဘာတော့လုပ်စားပါလဲဘယ်နိုင်ငံထောက်ပါပါလဲနော်တရားဝင်အလူခံလို့မရတော့တရားဝင်လူခံတဲ့ဟိုကကိုသန်းကျော်ကလည်းဘေခွေးသားရိတ်တော်လည်းမသိဘူးအဲ့ကိုသန်းကျော်ကလည်းအဆက်ပြောက်သွားပြီနော်ထုတ်လို့ရလားမရလားလည်းမသိဘူးအလူကတော့ထက်တဲ့လို့မရတော့ပါဘူးတဲ့နောက်ဆိုရင်အကြောင်းများပါမယ်ဆိုတာကို2လကျော်သွားပြီဒေါ်လာ9သန်းကျော်ဘယ်တော့ဘယ်သူလိုက်ချမှမသိဘူးဘယ်လိုက်ချမှမသိဘူးနော်အခုဒီမှာဟိုတို့အရှင်လေးတွေတော့ကြံသေးရပါဗျာအရင်တော့အမေရိကန်တိုင်းတော့မဟုတ်တော့ဘူးနည်းနည်းလေးအရှင်လေးတွေတော့ကြံသေးတာပေါ့အဲ့ဒီအရှင်လေးတွေအများကြီးကြံသေးသူတို့ကအခုချိန်လူကောက်နေတော့ကျွန်တော်ပြောတာချင်းချင်းလေးပဲဒီလောက်မှနိုင်ငံရေးအရင်ပြပြနေတယ်အမေရိကန်မှာရှိနေတဲ့ကောင်တွေတိတ်အများကြီးကိုမီးရှို့ပြတယ်10ရက်လောက်ဆိုရတယ်နော်ဝါရှင်တန် DC အင်ဂျီရောမှာအဲ့ချိန်မှာသွားပြီးကွာကိုဓာတ်စီတော်ပြီးမီးရှို့ပြမင်းတို့အဲ့လောက်မှဟိုဖြစ်နေတဲ့ကောင်တွေဒီကောင်ပြမလဲကြည့်ရမှာလေနော်အလကအပလာတွေနော်ဟိုအနေသားချောင်းပြီးတော့ဟိုဖြစ်လို့ရအောင်လို့ချောက်ပြီးတော့6အောင်နဲ့တော့6သွားနေတာနော်ကျွန်တော်ပြောတာရှင်းရှင်းလေးပဲသူတို့ရဲ့မိသားစုသူတို့တွေလက်ရှိဒီမှာအဆိုင်နေထားတဲ့တချို့ဆို9နှစ်9နှစ်ဘေးစီနေမှတော့မသိသေးဘူးမခေါ်သေးဘူးအင်တာဗျူးတချို့အင်တာဗျူးခေါ်တယ်တောက်သွားလို့ရှိရင်တချို့တော့မခေါ်သေးဘူးအဲ့ဒီလူတွေကဟိုဖြစ်အောင်လို့ဓာတ်ပုံတွေတော့ရိုက်တယ်ဆန္ဒတွေတော့ပြတယ်ပြီးရင်ဒီဆိုရအောင်တင်မယ်ဓမ္မဘီပြန်လို့မရတော့ဘူးပေါ့ဒီထဲမှာဆန္ဒပြတာပါတဲ့အတွက်ကြောင့်ဒီထဲမှာဆန္ဒပြတာပါတဲ့အတွက်ကျွန်တော်တို့ဗမာပြည်ပြန်လို့မရတော့ပါဘူးဒါကြောင့်မို့ကျွန်တော်တို့နိုင်ငံရေးခုံလုံးဝင်ပေးပါဆိုပြီးတော့တို့ကတောင်းတာဒါကြောင့်မို့နိုင်ငံတော်စီမံကွာစီနေတွေကလည်းအဲ့လိုပိတ်ဆို့ခြင်းမလုပ်နဲ့အဲ့ရမပိတ်ဘူးဆိုဒီကောင်တွေခံလို့မရဘူးပြန်လာခဲ့ပါခေါ်လိုက်ကျွန်တော်တို့အရေးမယူပါဘူးလို့ဒါနိုင်ငံတော်ဆိုရနေတယ်အဲ့လိုလားပြောနော်တကယ်လည်းဖွင့်ပြထားလိုက်တတိရှိပြန်လာခဲ့လိုက်တရားကောင်တွေအဲ့ဒီလိုမျိုးနဲ့တင်မှာအဆိုင်တင်နေတော့လို့တင်မှာကျမတို့ကဒီမှာသဏ္ဍာန်ပြပွဲမှာကျမတို့ဒီလိုပါသွားပါပြီဒီသတင်းဌာနမှာကျမပုံပါသွားပါပြီကျွန်တော်ပုံပါသွားပါပြီဘာပုံပါသွားပါပြီဆိုပြီးတော့ဒီမှာဒီနိုင်ငံအစိုးရကိုတင်တာပြန်လို့မရတော့ပါဘူးပြီးဒီကိုလေးကြီးကျမကိုဖမ်းပါပါဆိုတော့ဒါတော့ဒီနိုင်ငံကအကြောင်းတနာယူပါဖြစ်တာဒါတော့မြန်မာနိုင်ငံနေနဲ့မဖမ်းဘူးလားပြောမဖမ်းဘူးပြန်လာလို့ရတယ်လို့ပြောအဲနိုင်ငံတော်ပြောချက်အဲ့ဒါဆိုနိုင်ငံနဲ့တိတ်ကမကြောက်ဘူးနော်ဒီကောင်တွေကဒီလိုမျိုးလှုပ်ရှားနေတဲ့ကောင်တွေနော်ဒီလိုမျိုးလှုပ်ဖို့ရဖို့ရေးကိုအမှန်ကြီးကောင်တွေသိချင်တဲ့လောက်သိအမှန်ကြီးမှာကြောင်းနေပြီးနဲ့ချိုးခိုင်းလူတွေတက်ခိုင်းဟိုအုပ်ကြီးတွေကိုတက်ခိုင်းဟောတွေတက်ခိုင်းဆိုတော့ဒီကောင်တွေသူတို့ကိုချိုးတော့ကိုဖြစ်ပြီးတော့အမှန်ကြီးကလူတွေကအဘေးကောင်ညာညုံတွေကနဲတော့ဒီကောင်တွေပြောတာအဟုတ်မှပြီးတော့ဟိုမှာလောက်ကြတော့အခုဘာဖြစ်သွားလဲဝန်ထမ်းတွေအလုပ်ပြုတ်တယ်ဝန်ထမ်းတွေငက်တယ်ထောင်ကြတယ်လူငယ်လေးတွေဘာဖြစ်လဲတပုံဖြစ်တယ်ဒါပဲတရားကောင်တွေဘာဖြစ်မလဲတရားကောင်တွေအဆိုင်ခံလို့ရမယ်ဒီနိုင်ငံမှာနေလို့ရမယ်သူသားသမီးတွေခေါ်မယ်သူတို့မိသားစုတွေခေါ်မယ်သူတို့ဖိုးတွေဖွားတွေခေါ်မယ်ဒီမှာကြောင်းထားမယ်ဟိုဘိုင်းမှာကြောင်းတက်တဲ့ပြောနေတဲ့ကောင်တွေသူတို့မိသားစုတွေကြည့်လိုက်ဟလာကြီးကသားသမီးတွေကနိုင်ငံခြားမှာကြောင်းထားတယ်အပြင်ကျောင်းမှာထားမှာခင်ဗျားတို့ကအပြင်ကျောင်းဖွင့်မယ်လို့တန်ကြားတယ်အပြင်ကျောင်းမှာအိတ်ကလေးတို့တော့ထားလိုက်မယ်မျိုးကြီးတကယ်ကောင်းပြီညှို့ပြီဆိုတဲ့ကျောင်းမှာသူသားသမီးကိုထားမှာအေးမင်းတို့ကကြီးကဖွင့်မယ်ဘေးချိန်တင်မှမသိတဲ့အောင်ကြောင့်မတက်တယ်လို့ပြောမှာအဲကြောင့်မင်းတို့နဗလိန်တုံးပြအောင်မင်းတို့ကိုမြန်မာစာတော်မတက်အောင်မင်းတို့ဘောရိုက်ချိုးတာဒါကြောင့်မို့ကွိုင်းကိုဘေးတွေကိုပို့နေတယ်ဆိုတော့ကိုမင်းတို့မသိတာဒါလည်းအောင်လို့မဆုံးနော်ကိုဘွားကိုဒီကောင်တွေကဘယ်လိုမျိုးကြောက်သေးကိုဖိုးထည့်လဲဆိုတော့မိဘတွေကလည်းဘာကိုကြောက်နေလဲကြောက်ရမယ့်အရေးကိုဟိုလူကြောက်ဘာကြောက်ကြရလို့လဲကိုသားသမီးပညာရေးတော့ဘာမှအရေးကြီးတာမရှိဘူးခင်ဗျားတို့သေသွားတယ်ဘာမှမဖြစ်ဘူးကိုသားသမီးပညာတတ်ဖို့ပဲလိုတယ်ဘာလဲဒီကောင်တွေအဲ့လောက်ပေါ့နွမ်းပြနေရမှာလားလူလိုပြောတယ်လူတကားနားမလဲပြီးသေတဲ့ကောင်တွေပေါ့နွမ်းပြနေနောက်ကလိုက်သွားပေါ့သူတို့အဲ့လောက်မှဖြစ်နေတယ်နောက်ကလိုက်သွားလေဘာလဲကျောင်းသားတွေသေတာမှဘာဖြစ်တယ်လို့ညာဖြစ်တယ်လို့အဲ့လောက်မှလွမ်းနေတဲ့လိုက်သွားပေါ့ဘာခက်တာမလို့
Lulu Biore, Lulu Namale, Lutizari, they won't. Lubo, Lucy, Lu Taiwan, Lu the Gao, Nalia. Lulu Niale, Lulu Tayane, Lubo, Lucy, Lu Taiwan, Nima, Lu the Gaboro, Lulu Nalema, Arama, Lulu Cora. Lulu Biore, the hair, Lulu Piano, they won't. And I was walking on Tanani, like what? I'm not running them, no one like one, only getting one. If I could go to the other town and touch it into the temple, there are not actually. Down the deck, you got no check up low. Not these way out, not I don't have yet, they won't. Pale, 2 years down in the downtown of the night, you look at low. I don't know, think of that guy that wants you. May do nothing to Germany, middle Germany. Middle doesn't need a middle of town, walk in on that. Oh, my God, I'm going to go to you. Samuel say, I don't look at the dominant name to Dominant. About the other European. 19 years old. Guy, I don't know if you have a local cheese. Not in the Bible, not in it. Then they pop well, and the Bama Boroka and the Sonoma pop well. He didn't like with it. I'm going to tell me to the I told you, come, but nothing at dinner. I'm going to look women and throw that at Luca. Tell me that Canadian who wrote, no, not the Guru. I'm going to see what you consider. Tell me the Canadian who wrote. Maybe I come with me, Santa Viva. And tell me the Calia to tell it. 2 မိဘနဲ့သူ့ဇက်နဲ့သူ့ဟာနဲ့သူ့ဟာဆိုဖြစ်သွားလိမ့်မယ်တော့ဒိုင်းတောင်ဖြစ်တာလေဘာမှလုပ်လို့မလို့ဘာဥတွေမှလည်းထုတ်ပြီးတော့ဘာမှလည်းချင်းချောင်းနေကြမလို့တောင်းနေပါလို့အတိတ်ကြိုက်ခိုင်းနေတာမလို့ပါဘူးထားလိုက်ပါအချိန်တိုင်းကြောသူဆင်းလာပါလိမ့်မယ်လောကကြီးမှာသူ့အိမ်သူဂျုံကြည့်ပြီးတော့လာတာအကောင်းဆုံးပဲကိုအတရားနဲ့မှဆက်ကွာနေသူ့အိမ်သူသူ့ဟာသူမာမနာချပြီးလာတာအကောင်းဆုံးပဲတော်သူလည်းနဲ့ချပြီးလာတာအကောင်းဆုံးပဲအဲ့ဒါကြောင့်ဘာမှမဖြစ်နေနိုင်ငံတော်ချုပ်အတွေ့အကြုံစီနေနေရလဲနိုင်ငံတော်ဟိုမှာကိုလုံးသားရှိရရှိမှအများကြီးပဲအဲ့လုံးသားရှိရဟိုတာကောင်းမလို့ဟောပြအောင်လုပ်ပါလို့ပြောရင်းနဲ့ပဲကိုင်းဒီကနေ့ကျွန်တော်ရဲ့ live ကတော့ဒီလောက်ပါပဲအမာပြည်ကြီးလည်းအများဆုံးငင်းကြပါလေတကယ်လည်းငင်းကြတော့မှာပါအမာပြည်လည်းတကယ်ငင်းကြတော့မှာပါတိတ်မစိုးရိမ်ကြပါနဲ့နော်အမာပြည်မှာကြည့်နေတယ်တော်တော်များအခုကတော်တော်စိုးရိမ်နေကြတယ်ဘာလို့စိုးရိမ်နေကြလဲဆိုတော့တိုက်ပွဲတွေဖြစ်တော့မှာစစ်ပွဲတွေဖြစ်တော့မှာဘာစစ်ပွဲမှမဖြစ်ဘူးဘာတိုက်ပွဲမှမဖြစ်ဘူးတယောက်သားနှစ်ယောက်သားနဲ့နေဆက်တွေမှာတော့နည်းနည်းရှိကောင်းချိလိုက်တယ်နေဆက်ဆိုတော့အင်အားနေတာဟုတ်တယ်ကျွန်တော်တို့ဒီဘက်မှာဒီမနေ့ကမှအဖြေအောင်နေပြီအညိုအောင်နေပြီအနဲ့အောင်နေပြီဆိုတော့3ပိုင်းခွဲရပဲအဖြေအောင်နေတော့နေတယ်ဘာမှမဖြစ်ဘူးဘာမှမစိုးရိမ်နေနဲ့ဒီမှာတက်တော့ဘာမှမလုပ်ပြချင်းသေးလို့ရိုင်းနေနေတာမိမိရဒိုင်းလို့နေတာလည်းပြီးတော့နော်အချိန်မတန်သေးလို့ပါအချိန်တိုင်းဆင်ပြေသွားမှာပါအဲ့တော့ဘာမှလည်းအားငယ်မနေနဲ့ဘာမှလည်းဟောဖြစ်မနေနဲ့ကိုလုံးကကြည့်တာကိုလုံးကကြည့်တာကိုလုံးကိုပဲကိုစီဝိုင်းကိုလုံးလည်းကိုသားသမီးကိုတောင်းထားတဲ့ကြာတာကိုသွားတာကြည့်တာကိုလောက်တော့ခဏတော့သွားဒီကောင်တွေပြောတယ်ဆိုတော့ရဲပြောမယ်ခွေးအောင်နိုင်တဲ့ထပ်ကြည့်ကျွန်တော်အေးမှာမဟုတ်ဘူးဒီကောင်တွေတော့ဟောင်းနေပါပဲနော်တနေ့နေ့အမားတွေပြောမယ်ဒီပါနေပြီးတော့ပြောမယ်ဘေးမှာကတော့ဘလို့တန်ယုံထောင်လိုက်ပြီးတော့တန်ယုံတောင်းလိုက်ပြီးတော့ဘာဘာနေတဲ့ချက်ဘာကျွန်တော်ပြောလို့ပေါ့ဗျာလူပြောရင်တော့လူယုံပေါ့ခွေးပြောတာခွေးပဲယုံလိုက်နော်ခွေးပြောတော့ခွေးပဲယုံပဲနော်အဲ့တော့လူပြောရင်လူယုံလိုက်ဘေးနိုင်ငံမှာဘာတော့ဆက်မတော့မလို့နော်ဘေးနိုင်ငံကမှဒီကောင်ဆက်မလို့တော့ဘူးဒီကောင်ကရှင်းလာပြီတော့ဒီနေ့ဒီကောင်နဲ့ကျင်းလာပြီကျင်းနောက်ဆုံးချိန်ဒီကောင်အဆိုင်ကြီးခံပြီးတော့ပါလိမ့်မယ်အဆိုင်ကြီးခံပြီးတော့ဒီမှာစူချီလိုက်မလိုက်ခွက်ဆွဲနောက်စားပေါ့ဒါပဲကြီးဒီကောင်နဲ့စပေါင်းမှာလိုပဲပေါင်းပါပဲနော်ဆောင်းဘာကြီးကဆွမ်းပြောလို့ပေါ့ဗျာမှန်းပြီးရသေးတော့တေးကြပေါ့နော်မှန်းပြီးရကလေးတွေဟောပါဝင်သွားတဲ့ကောင်တွေကတော့ဒါဘလို့တိုင်းနေဘလို့ကမှဘလို့ရွေးချယ်တဲ့လမ်းကြီးဘလို့မှဘလို့တိုင်းလို့တော့မဟုတ်တာနော်အဲ့တော့ကိုထိုက်တယ်ကိုကံမင်းတို့ထိုက်တယ်မင်းတို့ကံပဲနော်အဲ့တော့ဘာမှကြည့်နေအေးကတော့နေတဲ့လူတွေဘာမှမဆွေးမှနေလို့ဘာမှမဖြစ်ပါဘူးနော်ဘာတိုက်ပွဲမှလည်းမဖြစ်ဘူးဘယ်နိုင်ငံကမှလည်းဒီကောင်တွေသိမှမဖြစ်ဘူးဘာမှလည်းမဖြစ်ဘူးဒီကောင်တွေရှစ်ဆက်ပြီးအတန်းပတ်တာများလာရင်သမားကြီးကသွတ်တဲ့ကောင်တို့ဒီမှာသာတို့ဒီရက်ကောင်တွေအောင်မှခွင့်ပြင်းပြရကျွန်တော်ပြောတာခင်ဗျယုံရှစ်ဆက်ပြီးတော့ဒီကောင်တွေအတန်းပတ်တာတွေကျောင်းတွေဘုံခွဲလာပြီးကျောင်းတွေပြီးချိုးလာပြီးကလေးတွေပါတဲ့တဲ့ပြုတ်လာပြီးဆိုဒီကောင်တွေရက်ကောင်တို့ခွင့်ပြပြရတော့စီယာမေးကဘေကောင်ခေါင်းဆောင်တာလေအန်ယူဂျီဆိုဘေကောင်ခေါင်းဆောင်တယ်ဆိုဒီဘေကောင်ကိုပြထားပြီးသားအမေရိကန်ဒီတက်ရစ်ကိုညဦးစားမပေးဘူးအ
ចាំပတ်တဲ့ဟာကိုဥစားမပေးဘူးចាំပတ်တာတော့အရမ်းမုန်းတယ်အားကြောင့်ဘာမှအပူနေနဲ့ဘာမှစိုးရိမ်မနေနဲ့နော်အမကြီးမှာရှင်းနေကြပြီးတော့ပြည်သူတွေကိုလုံးနဲ့ကြည့်တာကိုလုံးဒါပေမဲ့တော်တာလာတာတွေပဲနည်းနည်းသတိထားခင်ဗျအေးကြကြနေတယ်ဆိုဘုံစိတ်တွေရှိနေတယ်ခင်ဗျသွားဘုံမပေါက်ဘူးနော်ဘုံစိတ်တွေသွားတက်တဲ့လက်တက်တဲ့နေရာတွေဈေးပေါင်းဝယ်နေဘူးတော့ဘုံစိတ်ဆိုင်တွေကိုသွားဝယ်ဘုံမပေါက်ဘူးဘုံစိတ်ကြီးတယ်တော့ဘုံမပေါက်ဘူးနော်အဲ့ဒါပန်သွားဟောင်းပြောတာနော်ပြီးတော့မှဒီကနေ့ဘယ်သူကလွဲမချနေနဲ့ပြီးခင်ဗျဘုံလူလွဲကြဒီလူပြောတဲ့အချက်မရှိတဲ့ကောင်တွေနော်ကဲအဲ့ဒီတော့ပြောနေပဲဝိုင်းမှာချစ်ကြတဲ့မိဘပြည်သူပေါင်းကျမ်းပါပါလိချမ်းသာကြပါလိနော်စိတ်ချမ်းသာခြင်းကိုယ်ကျမ်းပါခြင်းနဲ့ပြည့်စုံကြပါလိနိုင်ငံတော်မှာအုပ်ချုပ်နေတဲ့နိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီကလူကြီးမင်းများတို့လည်းစိတ်ချမ်းသာခြင်းကိုယ်ကျမ်းပါခြင်းနဲ့ပြည့်စုံကြပါလိမြန်မာနိုင်ငံရဲ့သာသနာအကျိုးနဲ့နိုင်ငံတော်အကျိုးစီးပွားရေးဒီမိုရေးပညာရေးအဖက်ဖက်ကိုပြည့်စုံအောင်ဒီတဲ့ဘက်ကအစာပေါင်းများစွာတည်ဖို့ထမ်းရွက်နိုင်ပါသေးလို့ကျွန်တော်အမေရိကန်ရောက်ဘောဘိုးစမဆုလို့ပေါင်းပေးလိုက်ရသေးနိုင်ငံတော်မှာအကြီးကဲကြလဲကျမ်းပါပါနဲ့ချမ်းသာပါသေးမိမိရဲ့မိသားစုနဲ့ကိုယ်ကွယ်တိုက်မပြတ်ဒီတမန်တထုံလူတော်ကနေနိုင်ကြပါသေးမြမတက်မတော်မှာမြမတက်မတော်ကအလုံးနဲ့စိတ်ချမ်းသာခြင်းကိုယ်ချမ်းသာခြင်းပြည့်စုံကြပါသေးလို့နော်မိသားစုနဲ့ကိုယ်ကွယ်တိုက်မပြတ်နေနိုင်ကြပါသေးဗျာဘေးကင်းပါသေးလို့ကြံခဲ့ပါသေးမနေ့ကမှကြည့်တာပြည်ထဲမှာတောင်းဝန်ထပ်ဆောင်နေကြတဲ့ဒီငယ်လေးညီမငယ်လေးဦးတွေတော်တော်လေးဦးတွေအားလုံးကိုလည်းပြည်ထဲမှာတောင်းဝန်ထပ်ကြတဲ့ရဲဘော်တွေလည်းအသက်အန္တရာယ်ဘေးကင်းကြပါသေးလို့နော်ကိုယ်ကွယ်တိုက်မပြတ်တဲ့မိသားစုနဲ့နေနိုင်ပါသေးလို့ပြောရင်းနဲ့ပဲကျွန်တော်ရဲ့ live ကိုဒီမှာနေပဲတောက်တတ်ပါလေလို့နော်မိုင်းမှာကြည့်နေကြတဲ့ရဟန်းတန်ကအပေါင်းနဲ့ဒီတဲ့ဘက်ကသာသနာအကျိုးတေပိုးထိုင်းရနိုင်ပါသေးလို့နော်မနိုင်ငံမှာကြည့်နေကြတဲ့ဒီမှာပြည်သူပေါင်းကျွန်တော်နဲ့ငယ်တဲ့ညီငယ်လေးညီမငယ်လေးကျွန်တော်နဲ့ရွယ်လူလေးကျွန်တော်နဲ့ကြီးတဲ့ကိုကိုတွေမမတွေဦးတွေတော်တော်တွေပိုးပိုးတွေဖွားဖွားတွေနဲ့စိတ်ချမ်းသာခြင်းကိုယ်ကျမ်းမာခြင်းနဲ့ပြည့်စုံကြပါစေဗျာနော်ဘရုံမှာကျွကြမှာလို့အစင်တော်ရသင်္လန်းချမ်းမြေ့ကြပါစေလို့ကျွန်တော်သူ့ဘုံကောင်းခက်တလေးလေးပြေးလိုက်ပြသည်။ကဲဒီကနေ့တော့ကတော့ဒီတော့ပါပဲ။ဘာမှမဆွေးပါနဲ့ဘာဖြစ်ပါလဲမဖြစ်ပါဘူးလို့နော်ကိုသားသမီးကိုဒေါက်တာတကြီးကဒေါက်တာကိုလုံးတာကြီးကကိုလုံးပါနော်ဒီဒီဘကဟာတွေကျွန်တော်တို့ပြောလို့ဘာမှနားထောင်ကြလဲအကြောင်းလည်းမရှိတော့ပါဘူးနော်ကျွန်တော်ဟိုတော့မှကျွန်တော်ပြောတယ်ဒီလိုပြပမှာအလူဝေထဲကြီးကကိုယ့်ရဲ့ဒီကလေးဒီမကလေးကိုယ့်ရဲ့မျိုးဆက်ကိုစာမတက်အောင်ကျောင်းနေဒီတို့ကိုကြမင်းတို့အလူဝေထဲချင်းဖြစ်တဲ့အတွက်ကြောင့်မင်းတို့ထက်နေလဲထက်ပေါ့မင်းတို့ထက်နေငမားကြီးကကျောင်းကြီးမရှိနေပဲကျောင်းကြီးတော့ဘသူပညာမတတ်ပါနဲ့မင်းတို့ရဲ့မျိုးဆက်တွေပဲပညာမတတ်ပါပဲအဲ့တော့မင်းတို့တွေကိုုံတော့တဲ့ကိုစဉ်းစားဆုံးဖြတ်ပါလို့ပြောရတဲ့ပဲအဲ့ငမားပြည်တို့ကတော့ဂုတ်လက်ဗျာကျွန်တော်တို့ကတော့ဂုတ်နိုင်ပါနော်တွေ့ကြမယ်ဗျာနောက်တော့ဘာလို့ထူရခဲ့ပြက်လာခဲ့ပါမယ်ကဲအားလုံးပဲရှင်လိုက်ချက်ကြည့်ကြပါစေဗျာ